봐. 네, 찬양대 자리에 들어가시면 되겠습니다. 지난 주에는 네피도 입당식과 그리고 네피도 교회 생활 집회를 다녀왔었습니다. ပြီးခဲ့တဲ့ပတ်တုန်းကတော့နေပြည်တော်အသင်းတော်ဖွင့်ပွဲနဲ့ဒီနေပြည်တော်အသင်းတော်ရဲ့အသက်တာပိုင်းဆိုင်ရာအသက်လောင်းသွားခဲ့ပါတယ်။ 양곤 지역에 있는 양곤 교회를 포함한 세계 교회가 많은 분들이 함께 참여를 해주셔서 또 모두 참석을 못하셨지만 또 기도를 해주셔서 잘 은혜 가운데 마쳤습니다. နောက်ပြီးတော့ဒီရန်ကုန်မှာပေါ့နော်ရှိနေတဲ့ရန်ကုန်အသင်းတော်အပါအဝင်အသင်းတော်၃ပါးစလုံးကလည်းပဲပေါ့နော်များစွာသောသူတွေလိုက်ပါပေးတဲ့ဆိုတဲ့အရာကိုလည်းပဲတွေ့ရပြီးတော့မှမလိုက်နိုင်တဲ့သူတွေလည်းပဲနောက်ွယ်ကနေပေါ့နော်ဆုတောင်းခြင်းအဖြစ်ပါဝင်ပေးနေတဲ့အတွက်ကြောင့်မလို့အစီအစဉ်တစ်ခုစီတိုင်းအောင်လည်းပဲပေါ့နော်ကောင်းမွန်စွာလှုပ်ဆောင်ပြီးတော့မှပြန်လာနိုင်ခဲ့ပါတယ် 이 포타투 같은 경우는 고속도로 위에서 60km 이상을 달리지 못하기 때문에 거의 한 8시간에서 10시간 정도를 걸려서 올라온 것 같습니다. ဆိုတော့ဒီပေါ်တာ2ကားနဲ့ပေါ့နော်သွားတဲ့သူတွေဆိုလို့ရှိရင်အဲ့ဒီအမြန်လမ်းမှာကပေါ်တာ2ကဒီ60လောက်နဲ့ပဲပေါ့နော်မောင်းရတာမျိုးစားဖြစ်တယ်လေအဲ့ဆိုတော့သူတို့ပေါ့နော်ဘယ်လောက်တောင်မှကြာလဲဆိုရင်8နာရီနဲ့10နာရီဝန်းကျင်ကြားလောက်မှာပေါ့နော်အချိန်အကြာကြီးစီးပြီးတော့မှသွားခဲ့ရတာဖြစ်ပါတယ် 그래도 그 기쁜 마음으로 참여해 주셨고 또 네피도 교회 형제 자매님들에게 큰 힘과 그 위로가 되었을 거라고 생각이 됩니다. ဆိုတော့ဒါမဲ့လည်းအဲ့လိုကြားရကနေလည်းပဲပေါ့နော်ဝမ်းမြောက်စွာနဲ့လာရောက်ကြတယ်အဲ့လိုမျိုးသွားတဲ့အရာလည်းပဲနေပြီးတော့အသင်းတော်အတွက်တကယ်ကိုကြီးမားတဲ့ခွန်အားတွေကိုပေါ့နော်ဖြစ်စီမှာဖြစ်ပါတယ် 그래서 우리 교회가 적극적으로 그 행사가 있을 때마다 이제 앞장서서 본인에게 그렇게 참여해 주시고 또 힘을 실어 주시는 그 모습에 감사를 드립니다. ဆိုတော့ပေါ့နော်ကျွန်တော်တို့အသင်းတော်တွေအနေနဲ့တကယ်ပဲပေါ့နော်လူမျိုးအထူးပေါ့နော်အကြီးမားတဲ့အစီအစဉ်တွေရှိတဲ့အခါမှာရှေ့ရနေပြီးတော့မှပေါ့နော်အင်တာအားတိုင်းနဲ့ပါဝင်ပေးတဲ့အရာကတကယ်ကိုပေါ့နော်ကြီးမားတဲ့အမှုရာဖြစ်ပြီးတော့မှအရင်လည်းပဲပေါ့နော်ကျေးဇူးတင်မိပါတယ် 그리고 이제 화요일부터 세계 그 교회에서 동시에 홈셀 집회와 대집회가 있습니다. ဆိုပြီးတဲ့အခါမှာလာမယ့်ဒီအင်္ဂါနေ့ကနေစတင်ပြီးတော့မှတပတ်တာအတွင်းမှာလည်းပဲကျွန်တော်အသင်းတော်၃ပါးစလုံးမှာ home sale တင်နန်းလုပ်တဲ့နေရာတွေတော့၎င်းတင်နန်းကြီးလုပ်တဲ့နေရာတွေတော့၎င်းတပြိုင်နက်တည်းပေါ့နော်ရှိသွားမှာဖြစ်ပါတယ် 이번에도 이 영적 이 싸움에서 우리가 정말 승리할 수 있도록 모든 분들이 다 함께 적극적으로 참여해 주시기를 부탁을 드립니다. ဆိုတော့အတွက်ကြောင့်ဒီတစ်ချိန်ဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲမှာလည်းပဲတကယ်ပဲများစွာသောပေါ့နော်အမှုတွေထင်ရှားတဲ့အရာဖြစ်နိုင်ဖို့အောင်မြင်တဲ့အမှုရာဖြစ်နိုင်ဖို့အတွက်လည်းပဲပေါ့နော်ပါဝင်ကြဖို့ဖြစ်ပါတယ် 그리고 이제 특별히 끝까지 놓치지 않고 끈질기게 구원을 받을 때까지 이렇게 상담으로도 연결이 되어질 수 있도록 특별히 신경 쓰는 그런 집회가 되었으면 좋겠습니다. ဆိုပြီးတဲ့အခါမှာအထူးသဖြင့်ဆိုတော့ကျွန်တော်ကဘောနော်လုံးဝလက်လွတ်ခံတဲ့အရာမျိုးစားပေါ့နော်မဟုတ်ပဲနဲ့အဆုံးထိမရမကပေါ့နော်အဲ့ဒီရဲ့ဝိညာဉ်တစ်လုံးတကယ်အတိအကျကဲတင်ချင်းရလာတဲ့အထိဆွေးနွေးပေးခြင်းအဖြစ်တော်၎င်းပေါ့နော်လှုပ်ဆောင်သွားဖို့အတွက်ဖြစ်ပါတယ် 요즘은 보통 한 번 듣고 구원받는 분들은 드뭅니다. ဆိုတော့အခုဒီချိန်ကာလမှာကြည့်တဲ့အခါမှာတစ်ချိန်သင်တန်းတက်ပြီးတော့မှကဲတင်ချင်းရတယ်ဆိုတဲ့အရာကတော်တော်လေးကိုပေါ့နော်ရှားပါတယ် 또 구원을 받았다고 할지라도 두세 번 달아서 듣는 가운데 그 구원이 더 확실해지는 경우들이 많이 있습니다. ဆိုတော့ကေဝီတစ်ချိန်နဲ့တက်ပြီးတော့မှကဲတင်ချင်းရတယ်ဆိုလဲနောက်ထပ်ပေါ့နော်ဟို2ချိန်3ချိန်ထပ်ပြီးတော့မှဟိုတက်ရောက်တဲ့အရာမျိုးလုံးမှပဲပို့ပြီးတော့မှပေါ့နော်တိကျစိတ်ချတဲ့အရာမျိုးဖြစ်ပါတယ် 그래서 한 번 듣고 구원을 받았다라고 해도 그분의 그 영혼을 위해서 계속해서 두세 번 정도는 연결해서 말씀을 들으실 수 있도록 계속 끈질기게 인도를 하실 수 있도록 그렇게 생각을 했으면 좋겠습니다. ဆိုတဲ့အတွက်ကြောင့်
저희 나탕 비로마 보너 게린친 야비수 비로마 뼈비멜레베 저누리 인니네야로 섭비로마 보너 에리ပုဂ္ဂိုလ် နောက်ထပ် 2 ကြိမ် 3 ကြိမ်ဆက်ပြီးတော့မှနားထောင်နိုင်မှုအတွက်ဆိုတော့တကယ်အတိအကျဖြစ်နိုင်မှုအတွက်ပေါ့နော်ဆက်ပြီးတော့မှဆွဲခေါ်ဖို့ဖြစ်ပါတယ် 그리고 인도하시는 분들의 상태를 중간중간에 계속 그 이제 질문들을 좀 생각을 해서 파악을 해볼 수 있도록 하고 상담이 필요하신 분이 계시면 중간에라도 상담으로 연결을 해서 구원받기에 정말 잘 준비된 마음이 될 수 있도록 그렇게 저희가 더 적극적으로 전도하는 그런 한 주간이 되었으면 좋겠습니다. ဆိုတော့မိမိအဝလေးလုပ်ပြီးတော့မှခေါ်လာတဲ့သူတွေရဲ့အခြေအနေကိုပေါ့နော်သိနိုင်ဖို့အတွက်ဆိုတော့ဂျားပြက်လည်းပဲကိုကပေါ့နော်သူတို့ရဲ့အခြေအနေကိုသိနိုင်တဲ့မေးခွန်းလေးတွေပေါ့နော်မေးပေးဖို့လိုအပ်တယ်ဆိုတော့ပြီးတဲ့ခါမှာလိုအပ်မယ်ဆိုလို့ရှိရင်လည်းပဲဆွေးနွေးတဲ့သူတွေပေါ့နော်ဆက်ပြီးတဲ့အရာမျိုးစားတွေလည်းပဲဟိုလှုပ်ဆောင်သွားဖို့အတွက်ပေါ့နော်လိုအပ်တာဖြစ်ပါတယ် 끝까지 아직 인도하시는 분이 계시지 않다면 포기하지 마시고 간절하게 기도하는 가운데 망설이지 마시고 생각나는 분에게 찾아가서 입을 열어서 전도해 보시기 바랍니다. ဆိုတော့နော်ပြီးတဲ့ခါမှာကိုကလက်ရှိအခြေအနေထိပေါ့နော်ဟိုဘယ်သူမှကိုခေါ်ထားတဲ့အရာမရှိသေးဘူးဆိုလို့ရှိရင်လည်းပဲဆိုတော့အဲ့ဒါလည်းပဲဟိုကျုံတို့ကဘောနော်ဟိုဒီတိုင်းပဲမဟုတ်ပဲနဲ့ဆက်ပြီးတော့မှဆွတောင်းပြီးတော့မှပြီးတော့ကိုယ်အတွေ့ထဲမှာပေါ်လာတဲ့သူရှိရဆိုလို့ရှိရင်ဆိုတော့တွားပြီးတော့မှပေါ့နော်တန်းပြီးတော့သွားပြောလိုက်တဲ့အရာမျိုးစားကိုလုပ်ဖို့အတွက်ဖြစ်ပါတယ် 미리 두려워해서 또는 그분의 상황과 형편을 보고 마음을 접어버리시는 경우들이 혹 있는데 ဆိုတော့ကြိုပြီးတော့မှဟိုတွေးပြီးတော့ပေါ့နော်ကြောက်တဲ့အတွက်ကြောင့်မလို့ ਨੇ အဲ့လူရဲ့စိတ်ကိုလည်းပဲပေါ့နော်ကြွားမြင်နိုင်တာလည်းမဟုတ်ပဲနဲ့မပြောပြတော့တဲ့အရာမျိုးတွေပေါ့နော်ဒါပေမဲ့အဲ့အရာကိုခောက်လိုက်တဲ့အရာမျိုးတွေလည်းရှိတတ်ပါတယ် 때를 얻든지 못 얻든지 듣든지 아니 듣든지 우리는 전해야 될 책임이 있기 때문에 그 마음을 가지고 전하시면 좋겠다 생각합니다. ဆိုတော့ကြောင့်အချိန်ရှိသည်ဖြစ်စေမရှိစီဖြစ်စေပေါ့နော်အဲ့လူကနားထောင်ခြင်းသည်ဖြစ်စေနားမထောင်ခြင်းသည်ဖြစ်စေကျွန်တော်ဘက်ကကြားပြောရမယ်ပေါ့နော်တာဝန်ရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ဆိုတော့ကျွန်တော်တို့အနေနဲ့တုံ့ဆိုင်နေတာမျိုးမဟုတ်ပဲနဲ့ပေါ့နော်တွားပြီးတော့မှကြားပြောဖို့အတွက်ဖြစ်ပါတယ် 복음을 전하고 전하지 않고 이거는 선택의 문제가 아니에요. ဆိုတော့ဧဝံဂေလိတရားကိုပြောတယ်မပြောဘူးဆိုတာကဟိုရွေးချယ်တဲ့ကိစ္စနဲ့ဆိုင်တာမဟုတ်ပါဘူး 우리는 선택할 권리가 없습니다. အဲ့ဒီပိုင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကရွေးချယ်နေစရာအခွင့်မရှိဘူး 하나님의 명령이기 때문에 우리는 그 명령에 순종해야 될 책임만이 있는 겁니다. အမှန်ဆိုရင်ဒါဖခင်ရဲ့အမိန့်တော်ဖြစ်တဲ့အတွက်ကြောင့်မလို့အမိန့်တော်အတိုင်းနာခံရမှာပဲပေါ့နော်ရှိရဖြစ်ပါတယ် 그래서 하나님이 명령하셨기 때문에 우리는 그 사람의 형편을 보고 다음으로 미룰 것이 아니라 가서 입을 열어서 담대히 전하기만 하면 됩니다. ဆိုတော့ဖခင်ရဲ့အမိန့်တော်ဖြစ်တဲ့အတွက်ကြောင့်အဲ့လူရဲ့အခြေအနေကိုကြည့်ပြီးတော့မှနောက်မှပဲသွားပြောမယ်အဲ့လိုမျိုးနဲ့ပေါ့နော်နောက်ဆုံးမှမျိုးစားမဟုတ်ပါဘူး 그래서 정말 아직 인도자가 없다면 간절히 기도하고 꼭 한 명을 붙여주시라고 그 간절한 마음을 가지고 기도하면 분명히 떠오르는 사람이 있을 텐데 주저없이 여러 가지 내 생각을 내려놓고 가서 담대하게 그 영혼을 사랑하는 마음으로 전해보시기를 바랍니다. ဆိုတော့ကြောင့်ဘောနော်မိမိကလက်ရှိဘောနော်ကိုခေါ်ဖို့လှုပ်ထားတဲ့သူမရှိသေးဘူးဆိုလို့ရှိရင်ပြန်ပြီးတော့မှပြင်းပြစွာနဲ့ဘောနော်ဆူတောင်းပြီးတော့မှဝိညာဉ်တလုံးကိုမိမိနဲ့ဘောနော်ဟိုဆက်နွယ်ပေးဖို့အတွက်တောင်းလျှောက်ပြီးတော့စိတ်ထဲမှာပေါ်လာတဲ့သူရှိရဆိုလို့ရှိရင်လည်းပဲကျွန်တော်ကတုတ်ဆိုင်နေတာမျိုးစားမဟုတ်ပဲနဲ့အဲ့လူထံမှာသွားပြီးတော့မှရဲဝန်းစွာနဲ့ဘောနော်ကြားပြောဖို့ဖြစ်ပါတယ် 그 영혼을 사랑하는 마음으로 진심을 담아서 그들에게 전하면 틀림없이 그 진심은 그 사랑하는 마음은 통하게 될 겁니다. ဆိုအဲ့ဝိညာဉ်ကိုချစ်တဲ့စိတ်နဲ့ပြီးတဲ့အခါမှာကိုယ့်ရဲ့ဘောနော်ဟိုစိတ်ရင်အမှန်နဲ့ချစ်တဲ့စိတ်နဲ့ဘောနော်ကြားပြောမယ်ဆိုလို့ရှိရင်အဲ့ဒါကိုလည်းပဲတစ်ဖက်ဘောနော်သူကလက်ခံမှာဖြစ်ပါတယ် 자, 같이 기도하겠습니다. သူကဆွတောင်းရအောင် 사랑과 은혜가 풍성하신 거룩하신 우리 아버지 하나님, 저희를 하나님의 피로 구원해 주시고 또 주님과 복음을 위해서 살 수 있도록 기회를 주신 것을 진정 감사를 드립니다. ချစ်ချင်းမြတ်တာကျေးဇူးတရားနဲ့ကြွားပြည့်စုံတော်မူသောဖဖျားကျွန်တို့ကိုဒီပြင်းငယ်တဲ့ရွေးနှုတ်ကဲ့တင်ပေးသည့်တာမက
정도 뻔말레베 디지마리 미타네 룬치피레 야돌레베 파피아탄 투베 제수 때말에 오늘도 말씀 앞에 저희들을 불러 모아 주시고 또 이렇게 교제를 나눌 수 있도록 모든 여건과 형편을 허락해 주심에 감사드립니다. 이니 말레베 정도고 이게도 수웨퀸 베비로마 두루가 수웨 나이모 치니 예예고 핀신비레 야돌레베 투베 제수 때말에 마지막 때를 살아가는 저희들이 더욱 깨어서 근신하며 주님과 복음을 위해서 살아가는 데 필요한 말씀으로 또 은혜로 또 이 한 시간 채워주시기를 우리의 마음을 만져주시기를 간절히 원합니다. 도피엔디 나송노 칼라마 따시니레 저노တယောက် စီတိုင်း ပေါ်မှာ လိုအပ်တဲ့အရာကိုလည်းပဲဖြည့်ဆည်းပေးပြီးတော့မှကဲပဲကျွန်တော်ရဲ့စိတ်နှလုံးသားကိုလည်းပဲဖတ်ပြရဲ့လက်တော်အဖြစ်ထိတွေ့ပေးတော်မူပါ 각 사람의 모든 형편을 아시는 주님께서 친히 위로해 주시고 힘을 주시고 용기를 주시고 능력을 더해 주시기를 원합니다. တယောက် စီတိုင်း ရဲ့အခြေအနေကိုဖတ်ပြအသိဆုံးဖြစ်တဲ့အတွက်ကြောင့်မလို့လိုအပ်တဲ့နှစ်သိမ့်မှုဝမ်းမြောက်မှုညိတ်သက်ခြင်းများကိုလည်းပဲဖတ်ပြဖြည့်ဆည်းပေးတော်မူပါ 오늘도 주님의 이름으로 모인 곳마다 함께 하시옵고 합당하신 은혜로 채워 주시옵소서. ယနေ့မှလည်းပဲဖတ်ပြရဲ့နာမတော်အဖြစ်ဆုဝေတဲ့နေရာတိုင်းမှာတူပါရှိပေးပြီးတော့မှကိုက်ညီတဲ့ယေရှုများကိုပြု 이 ပေးတော် 자리에 မူပါ 함께하지 못한 우리 형제 자매들 그 어디에 있든지 주님을 증거하는 삶을 살아갈 수 있도록 배나 축복해 주시옵소서. ထို့ပြင်ယနေ့ဤနေရာသို့မလာမြောက်နိုင်တဲ့ကျွန်တော်ညီကိုမောင်နှမများဘယ်နေရာမှာပဲရှိနေပါစေသူတို့ပေါ်မှာလည်းပဲနဆတော်ကောင်းကြီးမင်္ဂလာများချပေးတော်မူပါ 오늘도 온전히 주 성령님께 모든 것을 의탁하옵고 예수님의 이름으로 감사하며 기도합니다. ယနေ့မှလည်းပဲမူရတစ်ခုစီတိုင်းကိုဖတ်ပြလက်တော်ရဲ့အနံဘီကင်ရှုနာမ၌ဆုတောင်းပါရဖာ 아멘. 이제 이번 주부터 한 3주 내지 4주 정도를 이제 기억하라는 큰 제목을 가지고 계속해서 말씀을 상고해 보고자 합니다. ဆိုတော့ဒီအပတ်ကနေစပြီးတော့မှာပေါ့နော်ဟို၃ဘက်ဖြစ်ရင်လည်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်၄ဘက်လည်းပဲပေါ့နော်ဖြစ်သွားနိုင်တယ်ဒီအောင်မေ့ပါဆိုတဲ့ခေါင်းစဉ်နဲ့ပေါ့နော်နှုတ်ဘက်တော်ကိုတောက်လျှောက်ဆင်ခြင်သွားမှာဖြစ်ပါတယ် 자, 우리는 꼭 기억하고 살아가야 될 것은 잊어버리고 굳이 기억하지 않아도 될 것을 기억하고 자기 스스로를 힘들게 하는 삶을 살아가는 경우들이 혹 있습니다. ဆိုတော့ကျုံတို့ကဘာလို့မဖြစ်မနေအောင်မေ့တတိယပြီးတော့မှအသက်ရှင်ရမယ့်အရာတွေကိုကြတော့မေ့လျော့တက်ပြီးတော့မှဆိုတော့တတိယစရာမလိုတဲ့ဟာတွေကိုကြတော့သွားပြီးတော့မှတတတဖြစ်ပြီးတော့မှကိုယ့်ကိုယ်ပြန်ပြီးတော့ပင်ပန်းအောင်လုပ်တဲ့အရာမျိုးတွေပေါ့နော်ရှိပါတယ် 신앙생활은 큰 줄기 그런 가지 이외에는 될 수 있으면 잔가지들은 쳐버리고 살아가는 삶이 되어야지 힘있게 살 수 있습니다. ဆိုတော့ယုံကြည်သူတက်တာလျှောက်လန်းတဲ့နေရာမှာပေါ့နော်ပြောမယ်ဆိုရင်ဒီကြီးမားတဲ့ပင်စီပေါ့နော်ပင်လုံးရှိရမလားအဲ့ဒီအရာလွယ်လို့ကျန်တဲ့ဘောနော်ဒီအကိုင်းအခက်တွေကကြတော့ကိုကခုတ်ထစ်ဖေရှားထားပြီးတော့မှာပေါ့နော်အသက်ရှင်နိုင်မှသာလင်ဘောနော်ဖျောက်ဖြူးစွာနဲ့သွားနိုင်မှာဖြစ်ပါတယ် 그래서 우리가 기억해야 될 아주 중요한 것들, 평생 동안 또 마음에 품고 살아가야 될 것들을 좀 생각을 하고 그것을 꼭 기억하고 마음에 품고 그것을 바탕으로 해서 우리의 신앙생활을 좀 더 바르게 힘있게 살았으면 합니다. ဆိုတော့ကြောင့်ကျွန်တော်မဖြစ်မနေပေါ့နော်အောင်မေးဖို့လိုအပ်တဲ့အရာတွေရှိတယ်ပြီးတဲ့ခါမှာကျွန်တော်စိတ်နှလုံးသားထဲမှာအမြဲတမ်းစင်ကြင်အောင်မေးဖို့ပေါ့နော်လိုအပ်တဲ့အရာတွေရှိတယ်အဲ့ဒီအရာတွေကိုချုပ်ကင်ပြီးတော့မှကျွန်တော်ရဲ့ယုံကြည်သူအသက်တာကိုလည်းပဲခွန်အားပြေဝနဲ့ပေါ့နော်ရှောက်လန်းသွားနိုင်မှုအတွက်ဖြစ်ပါတယ် 자, 신명기 32장 18절입니다. တရားအကျမ်း32အငယ်18 자, 같이 읽겠습니다. တွေ့ရင်ဒီလိုကဖေဟာ 참 오늘 그 음식 바자회가 있죠. ဆိုတော့ဒီနေ့မှာအထူးသဖြင့်ကျွန်တော်တို့အစားအသောက်တွေကိုပေါ့နော်ပြင်ဆင်လာပြီးတော့မှဈေးပွဲတော်လေးလုပ်ဖို့ရှိပါတယ် 그리고 이제 그
좋은 물건들이 뒤에 좀 나와 있을 텐데요. ဆိုပြီးတော့အပေါ်မှာလည်းပဲပေါ့နော်ပစ္စည်းကောင်းလေးတွေရှိနေမှာဖြစ်ပါတယ် 이제 혹시 거기에 마음이 가 계시는 분이 있지 않을까 생각합니다. ဆိုတော့ပေါ့နော်အခုဒီအချိန်မှာအဲ့အနောက်ကိုပဲစိတ်ရောက်နေတာမျိုးစားဖြစ်မလားပေါ့နော်ဆိုရင်မိပါတယ် 아침에 한번 싹 둘러보고 ဆိုတော့ဘာကြောင့်လဲဆိုတော့မနေ့တော့တပတ်လက်ကြည့်ပြီးသွားပြီလို့ထင်တယ်လေ 기도 끝나게 무섭게 달려가야지. ဆိုတော့ပေါ့နော်ဆူတောင်းပြီးရတယ်တပြိုင်တည်းငါတော့တက်ပြေးပြီ 꼭 그런 분이 있을 것 같아서 ဆိုတော့တော်စားအဲ့လိုမျိုးများရှိနေမလားပေါ့နော် 시작 전에 좀 말씀을 드립니다. အဲကြောင့်မလို့မစခင်ကတည်းကကြိုပြောချင်တာဖြစ်ပါတယ် 자, 말씀에 우리가 온전히 집중을 했으면 ဆို 좋겠습니다. တော့ဒီအချိန်မှာတော့နှုတ်ဘတ်တော်အပေါ်မှာပဲပေါ့နော်လုံးဝအာယုံစိုက်ထားပေးဖို့အတွက်ဖြစ်ပါတယ် 자, 신명기 32장 18절. တရားဟောအကျမ်းခုန32အငယ်18 자, 읽어보겠습니다. ထပ်ပြီးဖတ်ရအောင် 읽겠어요? 자, 이제 두 번을 읽었는데요. နှစ်ကြိမ်ဖတ်ပြသွားတာပေါ့နော် 여기 하나님은 이스라엘 민족을 창조하신 분이십니다. ဆိုတော့ဖျားသခင်ကဣသရေလလူမျိုးတွေကိုဖန်ဆင်းထားတဲ့ပုဂ္ဂိုလ်ဖြစ်ပါတယ် 그래서 하나님은 이스라엘의 창조자요, 이스라엘의 왕이십니다. ဆိုတော့အဲ့အတွက်ကြောင့်မလို့ဖျားသခင်ကဣသရေလလူမျိုးတွေကိုဖန်ဆင်းတဲ့ဖျားဖြစ်တဲ့ပြီးတဲ့အခါမှာဒီဣသရေလလူမျိုးတွေရဲ့သခင်လည်းဖြစ်ပါတယ် 그래서 이스라엘 민족을 하나님께서 낳으셨다라고 표현하고 계십니다. ဆိုတော့အဲ့အတွက်ကြောင့်ဘလို့ပါထပ်ပြောထားတာရှိတယ်လဲဆိုလို့ရှိရင်ဣသရေလလူမျိုးတွေကိုဖျားသခင်ကဖြစ်ပွားစေတယ်မွေးဖွားထားတယ်ဆိုပြီးပြောတာပါ 마치 တယ် 자식과 같은 존재다라는 것입니다. ဒီပေကတော့တာသမီနဲ့တူတဲ့သူတွေဖြစ်တယ်ဆိုတဲ့အဓိပ္ပာယ် 자, 그런데 이 이스라엘이 하나님을 잊었다라고 말하고 있습니다. ဒါမဲ့လေဒီဣသရေလလူမျိုးတွေကဖျားသခင်ကိုမေ့လျော့တယ်လို့ပြောတာ 마치 부모 없는 자식처럼 그 부모를 상관치 않았다라고 말하고 있습니다. ဆိုတော့မိဘမရှိတဲ့တာသမီတွေလိုပဲပေါ့နော်မိဘနဲ့မသက်ဆိုင်တဲ့ခဲတော့အသက်ရှင်နေရဖြစ်ပါတယ် 하나님을 잊어버렸을 뿐만 아니라 전혀 관심을 두지 않고 상관치 않고 살아간다라는 겁니다. ဆိုတော့ဖျားသခင်ကိုမေ့လျော့နေတာတော့မကောက်ဘူးဖျားသခင်ကိုစိတ်မဝင်စားပဲနဲ့မသက်ဆိုင်တဲ့သူလိုပေါ့နော်အသက်ရှင်နေရ 자, ဖြစ်ပါတ 자식이 ယ် 그런 자식이 있다면 폐역한 자식이라고 말하죠. ဆိုတော့အကယ်၍တာသမီတွေထဲမှာအဲ့လိုမျိုးတာသမီတွေရှိတယ်ဆိုလို့ရှိရင်သူတို့ကိုဘယ်လိုမျိုးပြောမလဲဆိုတော့ပစ္စည်းယူရင်းနေတဲ့တာသမီလို့ပြောမှဖြစ်ပါတယ် 그래서 이런 폐역한 자식들은 율법에 의하면 동네 사람들에게 돌에 맞아 쳐 죽임을 당하도록 하게 됩니다. ဆိုတော့အဲ့လိုမျိုးပစ္စည်းယူရင်းနဲ့တာသမီဖြစ်တယ်ဆိုလို့ရှိရင်ဘောနော်ဒီပြည့်ညက်ချက်အရာဆိုဘယ်လိုလုပ်ရမလဲရက်ွက်တွေမှာရှိရတဲ့သူတွေကသူ့ကိုကြောက်ခဲနဲ့ပြစ်တက်လို့ရတာမျိုးစားပေါ့နော်ဖြစ်ပါတယ် 부모를 존경하지 않고 또 부모의 말에 순종하지 않고 부모의 마음에 항상 그 가슴 아프게 하고 가슴을 찢어지게 하는 이 폐역한 자식들은 돌에 맞아 죽임을 당하도록 하는 것이 이스라엘의 그 율법이었습니다. ဆိုတော့နော်မိဘရဲ့စကားကိုနားမထောင်ပေါ့နော်မိဘပြောတဲ့အတိုင်းမလုပ်ဆောင်ဘဲနဲ့ဆိုတော့ပြီးတဲ့အခါမှာပစ္စည်းယူရင်းဆိုတာပေါ့နော်အသက်ရှင်နေတယ်အဲ့လိုမျိုးဆိုရင်ဒီတွေ့လာလူမျိုးတွေရဲ့ပြည့်ညက်ချက်အရာသူတို့ကဆိုလို့ရှိရင်ပစ္စည်းယူရင်းနဲ့တာသမီတွေဖြစ်ပါတယ် 자, 이사야서 1장을 또 찾아보겠습니다. ဆိုတော့ဟေရှာယတစ်ကိုလည်းရှာရအောင် 그들은 역사 속에서 계속해서 폐역한 자식과 같이 하나님의 마음을 힘들게 했습니다. ဆိုတော့ဒီတွေ့လာလူမျိုးတွေကိုကြည့်မယ်ဆိုလို့ရှိရင်သူတို့တမိုင်းချောင်းတစ်လျှောက်ပေါ့နော်တကယ်ကိုပဲပစ္စည်းယူရင်းနဲ့သူတွေခဲ့တော့အသက်ရှင်လာခဲ့တာမျိုးစားဖြစ်ပါတယ် 2절부터 4절 말씀입니다. နှစ်ကနေလေးအထိဟေရှာခန်းကြီးတေးအငယ်နှစ်မှလေး 자,
여기 이 하나님의 한탄의 말씀입니다. ဆိုတော့ဒီကျမ်းမိုက်ကဟိုဖျားသခင်ရဲ့စိတ်ကိုပေါ့နော်ဖော်ပြတဲ့အရာလေးဖြစ်ပါတယ် 정말 가슴을 치면서 하시는 말씀입니다. ဆိုတော့ဟိုရင်ဘတ်ကိုထုပြီးတော့မှပြောတဲ့ကျမ်းပိုက်မျိုးစားလေးပဲပေါ့နော်ဖြစ်ပါတယ် 하늘이여 들어라, 땅이여 들어라, 귀를 기울이라. ဆိုတော့နော်ဒီမှာကောင်းကင်ကြားလို့အိုးမြေကြီးနားထောင်လို့ 하나님은 이스라엘 민족을 자식처럼 그렇게 양육하였거늘 ဆိုတော့နော်ဖျားသခင်အားဆိုလို့ရှိရင်ဣသရေလလူမျိုးတွေကိုသူ့ရဲ့သားသမီးခေတ်တို့ပဲပြုစုဆောက်ရှောက်ပေးခဲ့တာဖြစ်တယ် 구원하시고 보호하시고 인도하시고 마시우시고 먹이시고 입히셨거늘 ဆိုတော့နော်ကက်တင်ပေးခဲ့တယ်ကာကွယ်ပေးခဲ့တယ်အဲ့ဒါရင်တော့မကဘူးကျွေးမွေးပြုစုပြီးတော့မှသူတို့တောက်ဖို့ဝတ်ဖို့အထိပေါ့နော်ပေးခဲ့ပါတယ် 그 은혜를 감사하기는커녕 보답하기는커녕 패역한 자식처럼 행하는구나. ဆိုတော့အဲ့ဒီရဲ့ဂျေဇုကိုပြန်ပြီးတော့မှစပို့နေနေတာဒါတကယ်ကိုပစ္စည်းယိုယွင်းပြီးတော့မှဖောက်ပြန်တဲ့လူမျိုးကဲ့သို့အသက်ရှင်တာဖြစ်ပါတယ် 거짓말 말 일삼고 그리고 하나님의 말씀은 듣기 싫어하는구나. ဆိုတော့နော်တခါတည်းမုဒအရာတွေနဲ့ပဲပြည့်နေနေပြီးတော့မှဖခင်ရဲ့စကားကိုကြတော့နားမထောင်ချင်တာမျိုးဖြစ်ပါတယ် 짐승보다도 못하도다. ဆိုတော့ပြီးတော့ trace center တာရွေးဆိုးတဲ့အနွယ်ဖြစ်တယ်ဆိုပြီးတော့ 짐승들은 그 짐승에게 음식을 그 먹을 것을 주는 그 주인을 알아보고 마는 ဆိုတော့ trace center တွေတောင်မှသူတို့အစာကျွေးတဲ့သခင်ကိုဆိုရင်ပေါ့နော်ဘယ်သူမှန်းသိရလေ 어떤 짐승은요 주인을 알아볼 뿐만 아니라 그 주인의 은혜를 보답하는 짐승도 있습니다. ဆိုတော့တချို့ trace center တွေဆိုလို့ရှိရင်ကိုယ့်သခင်ကိုပေါ့နော်သိယုံနေနောက်မှမကဘူးအဲ့ဒီသခင်ကိုပေါ့နော်ပြန်ပြီးတော့မှကာကွယ်ပေးတဲ့အရာတောင်ရှိပါတ 실제 ယ် 있었던 일입니다. တကယ်လက်တွေ့ဖြစ်ခဲ့တဲ့ကိစ္စဖြစ်တယ် 아주 나이 많은 노 부부가 살고 있었어요. ဆိုတော့ဘောနော်တော်တော်အသက်ကြီးနေပြီဖြစ်တဲ့ဘောနော်ဒီလင်မယားကဘောနော်နေတာဖြစ်ပါတယ် 그런데 할머니는 백내장에 걸려서 눈이 보이질 않아요. ဆိုတော့ဘောနော်ဒီအဖွားကြတော့ခါတဲ့ဒီမျက်ကြည်လွှာဘောနော်အဲ့ဒီယောဂဖြစ်နေတဲ့အတွက်ကြောင့်လို့မမြင်ရတော့ဘူး 그런데 그 노부부는 자식처럼 개 한 마리를 키우고 있었습니다. ဆိုတော့ဒါမဲ့လည်းပဲအဲ့ဒီသက်ကြီးရွယ်ကိုလင်မယားကသူ့သားသမီးလိုပဲသဘောထားပြီးတော့မှခွေးတစ်ကောင်မွေးထားပါတယ် 그 노부부밖에 없기 때문에 너무 외롭기 때문에 그 개를 자식처럼 여겼던 거예요. ဆိုတော့အိုမင်းနေတဲ့လင်မယားနှစ်ယောက်ပဲရှိတော့တယ်အထီးကျန်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီခွေးကိုမွေးထားရလည်းဖြစ်ပါတယ် 그런데 그만 이 유일한 정상 나이는 많았지만 유일하게 할머니를 보살필 수 있던 할아버지가 돌아가셨습니다. ဆိုတော့အဲ့လိုမျိုးနဲ့တနေ့လဲကြာရောဆိုတော့ဘောနော်ဒီပုံမှန်ဘောနော်မြင်တွေ့ရပြီးတော့မှဟိုအဖွားကိုဘောနော်ပြုစုပေးနိုင်တဲ့အဖိုးကိုပဲရှိခဲ့တာဖြစ်တယ်လေတယောက်တည်းတော့ဘောနော်သူတယောက်ပဲရှိခဲ့တယ်ဒါပေမဲ့ तू ကတနေ့မှဆုံးသွားတာဖြစ်ပါတယ် 자, 그것을 알고 동네 사람들이 그 할아버지 장례를 치러줬어요. ဆိုတော့အဲ့ဒါကိုရက်ကွက်ထရသူတွေကတီးတဲ့အခါမှာအဲ့ဒီအဖိုးရဲ့အာတုဘကိုရက်ကွက်ကပဲဘောနော်လုပ်ပေးခဲ့ပါ 이제는 တယ် 앞이 보이지 않는 할머니만 남은 겁니다. အဲ့ဆိုတော့မမြင်ရတော့တဲ့မျက်စိမမြင်ရတော့တဲ့အဖွားကိုပဲကြံတော့တာဖြစ်တယ် 사람들의 기억 속에 잊혀져 버렸어요. ဆိုတော့ပြီးတော့လူတွေရဲ့မှတ်ဉာဏ်ထဲမှာလည်းပဲသူ့မေ့သွားပြီ 그런데 이 한 집에 이 개 밥그릇을 물고 개가 그 집 주인 앞에 밥그릇을 딱 놓고 한두 걸음 뒤로 물러서서 딱 엎드려서 개 밥그릇을 계속 쳐다보는 겁니다. 한 개가 찾아와서. ဆိုတော့ဘောနော်အဲ့မှာခွေးတစ်ကောင်ကဘောနော်တခါတည်းဒီစက်ခွက်ဘောနော်စက်ခွက်ကိုသူ့နှုတ်နဲ့ကြိုက်လာပြီးတော့မှဆိုတော့ဘောနော်အဲ့လိုတနေရာမှာသွားပြီးတော့မှဘောနော်ဟိုချတာမျိုးစားဖြစ်တယ်ခွက်ကိုချတာပြီးတော့မှအနောက်လေးမှာဘောနော်တလန်းတလန်းပြန်ပြီးတော့မှစုပ်ပြီးတော့မှနေတာဖြစ်ပါတယ် 아, 밥을 달라는 거구나. ဆိုတော့အဲ့ခါမှာမြင်းနေသူကအော်ထမင်းတောင်းတာနဲ့တူ 그래서 တယ် 먹다 남은 찬밥을 줬습니다. ဆိုတော့အဲ့ခါမှာဟိုဘောနော်စားပြီးတော့မှကြံတဲ့အိတ်ထမင်းအိတ်ကိုထည့်ပေးလိုက်ပါတယ် 거기다 국물도 부어주고. ဆိုတော့ပြီးတော့ဟင်းရည်ပါထည့်ပေးတယ် 그랬더니 그 개가 바로 먹는 게 아니고요. ဆိုတော့အဲ့လိုမျိုးလို့တော့ခွေးကတမ်းမစားဘူး 그것을 입에다 물고 그걸 그대로 가지고 가는 겁니다. ဆိုတော့အဲ့ဒါကိုတခါသူ့ရဲ့နှုတ်နဲ့ပေါ့နော်ပြန်ကြိုက်လာပြီးတော့မှယူလာတယ် 그리고 이 집 주인이 이제 동네 마실을 나갔다가 어느 집 그 할머니 집을 지나가게 됐어요. ဆိုတော့အဲ့လိုနဲ့ခုနသူ့ကိုထည့်ပေးလိုက်တယ်ပေါ့နော်အဲ့ဒီရဲ့အိမ်ရှင်ဟာဆိုလို့ရှိရင်ဆိုတော့တနေရာကိုအသွားမှာဆိုတော့အိတ်ခွေးနေတဲ့နေရာကိုပေါ့နော်တွေ့သွားတာဖြစ်ပါတယ် 그런데 아주 놀라운 광경을 목격을 하게 됩니다. ဆိုတော့
တွေ့လေတွေ့ပါအယံအံ့ဩဖို့ကောင်းတဲ့မြင်ကွင်းတွေ့လိုက်ရတာဖြစ်တယ် 바로 자기가 밥을 줬던 그 개가 그 할머니에게 밥을 먹으라고 자꾸 신호를 보내는 거예요. ဆိုတော့အဲ့ဒါဘာလဲဆိုရင် तू ထည့်ပေးလိုက်တဲ့ဒီသမင်းဟင်းတွေကိုအဲ့ခွေးကခုနအဖွားကိုပြန်ပြီးတော့မှစားခိုင်းတာမျိုးစားပေါ့နော်အချက်ပြနေတယ်ဆိုတဲ့ပုံစံဖြစ်ပါတယ် 처음에는 할머니가 그걸 못 알아듣는 겁니다. ဆိုတော့အစပိုင်းမှာတော့အဖွားလည်းပဲသိမလဲ 그런데 그 개가 자기도 배가 고픈데 그걸 먹지 않고 계속 할머니에게 신호를 보내는 거예요. ဆိုတော့အဲ့ခွေးသူ့အနေနဲ့ तू လည်းဗိုက်စာမှာပဲလေဒါပေမဲ့ तू ကမစားဘဲနဲ့အဖွားစားနိုင်ဖို့အတွက်အချက်ပြပေးပါတယ် 그래서 더듬더듬 해보니까 아 밥그릇에 밥이 담겨 있는 ဆို 겁니다. တော့အဲ့လိုနဲ့ဟိုဆန်တီဆန်ကြည့်တဲ့အခါမှာခွက်ထဲမှာအစာရှိနေတာဖြစ်တယ် 아 나보고 밥을 먹으라고 하는 ဆို 거구나. တော့အဲ့ခါမှာငါ့ကို तू ထမင်းစားခိုင်းတာနဲ့တူတယ် 그래서 ဆိုတော့ 할머니가 밥을 이제 먹었습니다. အဲ့ခါမှာအဖွားထမင်းကိုစားလိုက်တယ် 그리고 딱 반을 남겨주었어요. ဆိုတော့ဒါမဲ့တဝက်ချန်လာပြီတယ် 할머니가 밥을 먹을 때까지 다 기다리는 거예요. ဆိုတော့နော်ပြီးတော့အဖွားစားပြီးတဲ့အထီကိုအဲ့ခွေးကစောင့်နေတာ 그리고 할머니가 남겨놓은 나머지를 그 개가 먹는 거예요. ပြီးတော့မှအဖွားချန်လာပြီးတဲ့ကြံတဲ့တဝက်ကိုအဲ့ခွေးကစားတယ် 그것이 동네에 소문이 났어요. ဆိုတော့အဲ့ဒီတင်းကရက်ွက်တော့ပြန်သွား 그리고 다 이 개가 한 번 갔던 집은 또 안 갑니다. ဆိုတော့ပြီးတော့အဲ့ခွေးကဖြစ်ချင်တော့သူတစ်ချိန်ရောက်ဖူးတဲ့အိမ်ဆိုထပ်မသွားတော့ 다른 집을 가는 거예요. နောက်တစ်အိမ်ထပ်ပြောင်းသွား 이제 တယ် 그 소식을 다 아는 동네 사람들이 ဆိုတော့ပြီးတော့အဲ့ဒီရဲ့တင်းကိုပေါ့နော်တိသွားတဲ့ရက်ွက်ထဲမှာရှိတဲ့သူတွေက 깨끗한 그릇에다가 ဆိုတော့တန့်တဲ့ခွက်ထဲမှာ 밥을 정성껏 지어서 ဆိုတော့ထမင်းကိုအသေးချာချက်ပြီးတော့မှ 반찬도 올려주고 မနဟင်းလဲတေချာတင်ပေးပြီးတော့ဆိုတော့အဲ့ခွေးကိုပေးကြတယ် 그러면 그 개는 자기가 배가 고프지만 먹지 않고 그 할머니에게 먼저 갖다 줍니다. ဆိုတော့အဲ့ဆိုလို့ရှိရင်အဲ့ခွေးကသူဘိုက်စားတယ်စားပေမဲ့လည်းပဲသူမစားဘဲနဲ့မှာပေါ့နော်သူအဖွားဝဲသူပြန်ပေးရတယ် 그 할머니가 먹으면은 자기가 나머지를 먹는 거예요. ဆိုတော့ပြီးတော့အဖွားစားပြီးတော့မှပိုတဲ့ပေါ့နော်အကြံအောင်မှဒါလေးသူကစားတာဖြစ်တယ် 자, 그 소문이 이제 나라의 높은 사람들까지 알려지게 됐어요. ဆိုတော့အဲ့လိုနဲ့အဲ့တင်းရဆိုလို့ရှိရင်နိုင်ငံမှာရှိတဲ့အဲ့နိုင်ငံမှာရှိအကြီးကဲတွေအထီးရောက်သွားတယ် 야, 사람보다 낫다. ဆိုတော့ပြီးတော့လူထက်တောင်မှတာသေးတယ် 사람은 자기 부모를 병들고 나이 많아 늙으면은요 귀찮아 여기잖아요. ဆိုတော့ဒါမဲ့အခုလူတွေကမိမိရဲ့မိဘတွေကမကြမ်းမမာနဲ့နောက်အသက်ကြီးရွယ်အိုတွေဖြစ်တယ်အဲ့ဒါဆိုလို့ရှိရင်ဘောနော်စိတ်ပြက်လာတာမျိုးဖြစ်တယ်လေအလုရှုပ်တယ်ဆိုပြီးတော့ 돌아보지도 않을 뿐만 아니라 더 폐역한 자식은 그 부모를 갖다 버리기까지도 합니다. ဆိုတော့ဘောနော်ဟိုဂယုစိုက်ပေးဖို့နေတာခုနကတော့လို့ဖောက်ပြန်တဲ့သားသမီးမျိုးစားဆိုလို့ရှိရင်မိဘတွေကိုအဲ့သက်ကြီးရွယ်ကိုမိဘတွေဘာလို့လဲတော့ပစ်ပလိုက်တယ် 그런데 그 개는요 주인의 은혜를 깨닫고 그 은혜를 보답을 하는 겁니다. ဆိုတော့ဒါမဲ့လေခုနခွေးရကြတော့သခင်ဂျေဇုကိုတီးပြီးတော့မှသူဆက်နိုင်တဲ့နီလန်းနဲ့ပြန်ဆက်တယ် 하늘이여 들어라. ဆိုတော့အဲ့အတွက်ကြောင့်မလို့ကောင်းကင်ကြားလို့ 땅이여 귀를 기울이라. ရေကြီးနားထောင်လို့ 내 자식 이스라엘은 ဆိုတော့ငါရဲ့သားသမီးဖြစ်တဲ့ဣသရေလလူမျိုးတွေက 내가 구원하였고 ငါသူတို့ကယ်တင်ပေး 먹이고 သူတို့ကျွေးမွေး 입히고 ထားတယ် 마시고 ပေးထားတယ်တောက်ဖို့ပေးထားတယ် 어? 그렇게 자식처럼 양육하였는데 ဆိုတော့သားသမီးတစ်ယောက်လိုသဘောထားပြီးတော့မှလှုပ်ပေးပြီမယ် 하나님을 잊어버리고 하나님을 상관치 않을 뿐만 아니라 도리어 하나님께 등을 돌리고 우상을 섬기는구나. ဆိုတော့ဘုရားသခင်ကိုမေ့လျော့တဲ့သူတယောက်အနေနဲ့ပေါ့နော်အသက်ရှင်တော့မကဘူးဘုရားသခင်နဲ့မဆိုင်တဲ့သူကဲ့သို့ဘုရားကိုကြောခိုင်းပြီးတော့မှပေါ့နော်အသက်ရုပ်ထုကိုကိုးကွယ်နေတယ် 하는 일마다 거짓말을 하고 피역하게 행하는구나. ဆိုတော့ပေါ့နော်ပြီးတဲ့အခါမှာလိန်ညာတာတွေကိုလှုပ်ပြီးတော့မှဖောက်ပြန်စွာပြုမှုတယ် 하나님의 말씀을 듣기 싫어하는구나. ဆိုတော့ဘုရားရဲ့ဒီစကားတော်တွေကိုလည်းနားမထောင်ချင်ဘူး 항상 거역하는구나. ဆိုတော့အမြဲတမ်းပဲပုံကန်တယ် 자, 신명기 9장을 한번 봅시다. တရားဟောရာကျမ်းကိုပြန်ကြည့်အောင် 7절. ငယ်ခုနှစ် 같이 읽겠습니다. ဒီကဖះ 자,
애굽에서 나올 때부터 가나안 땅에 들어갈 때까지 ဆိုတော့အဂုရုပြည်ကနေထွက်လာပြီးတော့မှခါနန်ပြည်ကိုဝင်တဲ့အချိန်ထိ 하나님의 마음을 너무 힘들게 했다는 ဖျားသခင်ရဲ့စိတ်ကိုအယံကိုပင်ပန်းအောင်ပဲလုပ်နေဆိုတာဖြစ်ပါတယ် 늘 하나님의 말씀을 거역했다 그래요. ဆိုတော့အမြဲတမ်းဖျားသခင်ရဲ့စကားကိုပုန်ကန်နေတယ် 자, 24절입니다. ပြီးတော့ငယ်24 같이 읽겠습니다. 24လည်းအတူတူကဆက်ဖတ်ရအောင် 항상 거역하였도다. ဆိုတော့အမြဲပုန်ကန်လျက်နေတယ် 그것이 이스라엘 역사 속에서 계속되는 겁니다. ဒါဣသရေလလူမျိုးတွေရဲ့တမိုင်းကြောင်းမှာတောက်လျှောက်ဖြစ်နေတဲ့အရာဖြစ်ပါတယ် 애굽에서 구원한 그 구원의 은혜를 잊어버리고 ဆိုတော့အေဂုတုပြည်ကနေသူတို့ကိုလွတ်မြောက်ကယ်တင်ပေးခဲ့တယ်ကယ်တင်ချင်းပေးထားတဲ့ဂျေစုကိုမေ့တယ် 광야 40년 동안 하나님이 먹이시고 입히시고 보호하신 것을 잊어버리고 ဆိုပြီးတော့သူတို့တော်ရဲမှာနှစ်ပေါင်း40နေတဲ့အချိန်အတွင်းမှာသူတို့ဘုရားကာကွယ်ဆောက်ရှောက်ပေးတယ်ဝတ်ဆင်ပေးတယ်ကျွေးမွေးပြီးတော့မှတောက်ဖို့အရာပေးခဲ့တယ်အဲ့လည်းမေ့တယ် 하나님의 말씀을 늘 거역하고 ဆိုပြီးတော့ဖခင်ရဲ့စကားကိုအမြဲတမ်းပုန်ကန်တယ် 거짓말만 일삼고 ဆိုပြီးတော့မှုတာအရာပဲပြောတယ် 짐승들도 은혜를 아는데 ဆိုတော့တရိတ်ဆန်တွေတောင်မှဂျေစုသိတယ် 그 은혜를 기억지도 못하고 보답하기는커녕 기억지도 못하고 ဆိုတော့ဂျေစုကိုစပ်ဖို့မပြောနဲ့တတိတောင်မရအောင် 하나님을 잊어버리고 ပြီးတော့ဖခင်သခင်ကိုမေ့လျော့တယ် 하나님께 등을 돌리고 ဖခင်သခင်ကိုကြောခိုင်းတယ် 우상을 섬겼다 이 말이에요. ရုပ်ထုကိုပါကိုးကွယ် 자, 그래서 이스라엘 민족이 어떻게 됐습니까? အဲ့ခါမှာဒီဣသရေလလူမျိုးတွေနောက်ဆုံးဘလို့ဖြစ်လဲ 북이스라엘은 이 아수르에 의해서 722년에 완전히 망해버리죠. ဆိုတော့မြောက်ဣသရေလတွေကြတော့အာရှုရိကြောင့်နဲ့ BC 989မှာလုံးဝပျက်စီးခြင်းတို့ပေါ့နော်ရောက်ခဲ့ပါတယ် 그리고 남아있던 남유다조차도 BC 586년에 바벨론에서 완전히 박살나버립니다. ဆိုတော့ပြီးတော့ကျန်တဲ့တောင်ယူဒလည်းပဲနောက်သိမ့်မကြဘူးဘာဘူးလုံးတွေကြောင့်နဲ့ BC 986မှာပေါ့နော်လုံးဝပျက်စီးခြင်းတို့ရောက်ခဲ့တာဖြစ်ပါတယ် 그리고 바벨론에서 포로로 끌려가잖아요. ဆိုတော့ပြီးတော့ဘာဘူးလုံးမျိုးကိုကျွန်အနေနဲ့ဖမ်းခေါ်သွားခြင်းခံ 그리고 ခဲ့ရပါတ 70년 ယ် 동안 포로 생활을 하게 됩니다. ပြီးတော့နှစ်ပေါင်း80ကျွန်ဘဝရောက်သွားတယ် 그런데 하나님이 약속대로 포로 70년 생활을 해서 다시 돌아오게 해주셨잖아요. ဆိုတော့ဒါပေမဲ့ဖျားသခင်ဘက်ကကြတော့အနည်း80ပြည့်တဲ့အခါမှာအဲ့ကျွန်ဘဝနေပြီးတော့မှလွတ်မြောက်လာနိုင်အောင်ဘာဘူးလုံးလက်အောက်ကနေလွတ်မြောက်လာနိုင်လုပ်ပေးခဲ့တယ် 그런데 여전히 그들은 얼마 지나지 않아서 또 폐역한 자식과 같이 행한다 이 말입니다. ဆိုတော့ဒါပေမဲ့သူတို့ကဆိုလို့ရှိရင်ဘလောက်မှတိတ်မကြဘူးအရင်အတိုင်းပဲပြန်ပြီးတော့မှပုံကန်တဲ့သားသမီးလိုပဲပြန်လုပ်ပါတယ် 결국은 생명의 구주이신 예수님을 십자가에 못 박아 죽이는 가장 큰 불순종을 저지릅니다. ဆိုတော့အလိုမျိုးနဲ့နောက်ဆုံးမှပြန်ကြည့်မယ်ဆိုရင်အသက်ရဲ့အရှင်ဖြစ်တယ်ပေါ့နော်တခင်ရှုကိုလောကတိုင်မှာတင်သက်တဲ့အပြစ်ထိမနာခံမှုလို့ 너희가 나를 알았다면 영광의 주를 십자가에 못 박지 아니했을 ဆို 것이다. တော့တင်းတို့ငါ့ကိုသာသိမယ်ဆိုလို့ရှိရင်ဘုံတည်နဲ့ပြေးွားတဲ့အရှင်ကိုလောကတိုင်မှာကွက်မြတ်မှာမဟုတ်ဘူး 하나님의 백성이라는 이스라엘 사람들이 ဒါပေမဲ့ခုဖခင်ရဲ့လူမျိုးဣသရေလလူမျိုးတွေကဆိုရင် 유대 종교가들이 앞장서서 ယူဒဘာသာရေးသမားတွေကိုရှေ့တန်းထုတ်ပြီးတော့ 예수님을 십자가 못 박아 죽였습니다. ဆိုတော့တခင်ရှုကိုလောကတိုင်မှာတင်သက်တာဖြစ်တယ် 너희가 나를 알았다면 ဆိုတော့တင်းတို့သာငါ့အမှန်တကယ်သိရင် 기억을 안 했던 겁니다. ဆိုတော့ဘောနော်မအောင်မေ့ကြတာမျိုးဖြစ်တယ် 오로지 눈에 보이는 현실 ဆိုတော့မျက်စိနဲ့မြင်ရတဲ့လက်တလောအရာတွေပဲ 거기에 마음이 완전히 အဲ့အ 빼앗겨가지고 ရာတွေပေါ်မှာပဲစိတ်ကလူယူချင်းခံထားရတယ် 약속대로 오시는 그 예수님을 알아보지 못하는 ဆိုတော့ပြီးတော့ဂရိတော်အတိုင်းသခင်ရှုကကြွလာပေမဲ့လည်းပဲဘယ်သူမှမသိဘူးဖြစ်နေ 그리고서 2000년간 전 세계에 뿔뿔이 흩어져서 가는 곳마다 죽임을 당하고 오랜 역사 기간 동안에 엄청난 그 이스라엘 나라는 고난을 받게 됩니다. ဆိုတော့ပြီးတဲ့အခါမှာနှစ်ပေါင်း2000ကမ္ဘာနေရအနှံ့ပေါ့နော်ပြန့်နှံ့တဲ့အရာတွေဖြစ်ကုန်ပြီးတော့မှသူတို့ကြည့်မယ်ဆိုရင်အချိန်အကြာကြီးဒုက္ခတွေပေါ့နော်တွေ့ကြရဖြစ်ပါတယ် 그 이유가 무엇입니까? ဒါဆိုရင်အဲ့လိုဖြစ်ရတဲ့အကြောင်းရပါတော့ 그들은 마땅히 기억해야 될 것을 기억하지 않았습니다. ဆိုတော့သူတို့ကမှန်ကန်စွာအောက်မေ့တဲ့အရာကိုမအောက်မေ့တဲ့အတွက်ဖြစ်ပါတယ် 이 집을 지을 때 이 집을 떠받치고 있는 아주 가장 중요한 것은 기둥인 거예요, 기둥. ဆိုတော့အိမ်တအိမ်ကိုတိဆောက်တော့မယ်ဆိုလို့ရှိရင်လည်းပဲ
ဒီအိမ်ကိုမတ်တီပေးထားတယ်ပေါ့နော်အရာဆိုလို့ရှိရင်တိုင်ဖြစ်ပါတယ် 물론 보이지 않는 기초가 있습니다. ဆိုတော့ပြီးတော့မမြင်ရတဲ့အုံမြင့်ရှိတယ် 그런 보이지 않는 가장 중요한 기억해야 될 내 신앙을 떠받치고 있는 내 믿음을 떠받치고 있는 그와 같은 것들을 잊어버렸다 이 말입니다. ဆိုတော့မမြင်ရပြီမဲ့လည်းပဲကိုအမြင်အောင်မေးဖို့ပေါ့နော်လိုအပ်တဲ့အရာကိုယ့်ရဲ့အသက်တာကိုယ့်ရဲ့ယုံကြည်ခြင်းကိုမတ်တီပေးထားတဲ့အဲ့ဒီရဲ့အရာကိုမမေ့လျော့မဲ့ဟာကိုသွားပြီးမေ့လျော့တာဖြစ်ပါတယ် 그래서 원인이 무엇이냐면 여호와 하나님의 말씀을 듣기 싫어했고 그 하나님의 말씀을 정말 마음판에 새기고 기억을 하고 살아가야 되는데 그렇지 못했기 때문에 그와 같은 역사의 결과를 우리가 보게 되는 겁니다. ဆိုတော့ကြောင့်အကြောင်းရင်းကဘာလဲဆိုလို့ရှိရင်ဒီထာဝရဘုရားရဲ့စကားတော်တွေကိုဘောနော်နားထောင်ပြီးတော့မှစိတ်နှလုံးသားထဲပေါ်ဘောနော်မှတ်သားမှာဖြစ်ပေမဲ့လည်းပဲဒါပေမဲ့အဲ့လိုမျိုးစားအရာကိုမလုပ်တဲ့အတွက်ကြောင့်မလို့ဒီပစ္စည်းချင်းတို့ရောက်ရတဲ့အကြောင်းရင်းပဲဘောနော်ဖြစ်ပါတယ် 자, 그런데 그럼에도 불구하고 ဆိုတော့ဒါပေမဲ့အဲ့လိုမျိုးဖြစ်ပေမဲ့လည်းပဲ 이스라엘 향한 하나님의 사랑은 ဣသရေလလူမျိုးတွေအပေါ်မှာထားတဲ့ဘုရားရှင်ရဲ့မြတ်တာဆိုရင်အရင်အံ့ဩဖို့ကောင်းတယ် 이사야서 49장 ဟေရှာ49 15절 ငယ်15 자, 같이 읽겠습니다. ဟေရှာ49အငယ်15တွေ့အတူတူပါဖေဟာ 여러분, 아버지의 사랑과 어머니의 사랑은 하나님의 사랑을 닮았습니다. ဆိုတော့ညီကိုမောင်နှမတို့ဖခင်ရဲ့မေတ္တာနဲ့မိခင်ရဲ့မေတ္တာပေါ့နော်ဒါဖခင်ရဲ့မေတ္တာနဲ့သွားတူတာဖြစ်ပါတ 자, ယ် 아버지에게도 사랑이 있고 어머니에게도 공의가 있습니다. ဆိုတော့ဗောနော်ဒီဟိုဖခင်မှာလည်းပဲမေတ္တာရှိသလိုဆိုတော့ပြီးတဲ့ခါမှာမိခင်စီမှာလည်းပဲဗောနော်မေတ္တာရှိနေမှာဖြစ်ပါတယ် 그러나 아버지에게는 공의의 하나님이 두드러지게 나타나고 그리고 어머니에게는 하나님의 사랑이 두드러지게 나타나 있습니다. ဆိုတော့ဒါမဲ့လည်းပဲဘနော်အကွဲပြားမှုကဘာလဲဆိုရင်ဖခင်စီမှာကြတော့ဖခင်ရဲ့တရားသဖြင့်စီရင်တဲ့အဲ့ချစ်ချင်းမေတ္တာထင်ရှားတာဖြစ်ပြီးတော့မှမိခင်စီမှာကြတော့တစ်ဖက်သက်မေတ္တာထင်ရှားတာဖြစ်ပါတယ် 하나님의 공의도 사랑을 기초로 한 공의입니다. ဆိုတော့ဖခင်ရဲ့တရားသဖြင့်စီရင်နေဆိုတဲ့အရာလည်းပဲချစ်ချင်းမေတ္တာအခြေပြုပြီးတော့စီရင်တာဖြစ်တယ် 그래서 하나님은 사랑이시잖아요. ဆိုတော့အကြောင်းဖခင်ကချစ်ချင်းမေတ္တာရှင်ဖြစ်ပါတယ် 자, 그 하나님의 사랑과 가장 비견될 수 있는 것이 바로 어머니의 사랑입니다. အဲ့ဆိုဖခင်ရဲ့မေတ္တာနဲ့နိုင်ရှင်လို့ရမယ့်အရာဆိုရင်တော့မိခင်ရဲ့မေတ္တာလို့ပြောလို့ရပါတယ် 여인이 어찌 그 젖 먹는 자식을 잊겠으며 အဲ့ဆိုမိမသည်မိမိနှုတ်ဆုသူငယ်ကိုမေ့လျော့နိုင်သလား 여러분 아이들 신생할 때는 부모들이 잠을 잘 못 자죠. ဆိုတော့နော်ဒီကလေးမွေးဖွားတဲ့ချိန်ဆိုလို့ရှိရင်မိဘတွေကကောင်းမွန်စွာမအိပ်ရပါဘူး 그래서 저도 직장 생활할 때 보면은 이제 아이를 낳은 그 직장 동료가 가끔 화장실을 가서 안 와요. ဆိုတော့နော်ကျွန်တော်ဟိုဘောနော်အလုံးလုံးတဲ့အချိန်တော့ဆိုလို့ရှိရင်ဆိုတော့လှုပ်ဖို့ကင်ပက်ပေါ့နော်ဒါမဲ့လည်းပဲဆိုတော့သူ့ရဲ့ကလေးပေါ့နော်မွေးထားတာဖြစ်ပြီးတော့မှဒါမဲ့ဘောနော်သူ့ကိုကြည့်ရဲ့ခါမှာအလုတ်ချိန်မှာအိမ်သာသွားမယ်တော့ပြောပြီးတော့မှတော်တော်လေးကြာမှပြန်လာတယ် 그래서 뭐 하다 오냐고. အဲ့ဆိုသူ့မေးနေဘာဖြစ်လို့အဲ့လောက်တောင်ကြာနေရလဲ 뭐 변비 걸렸냐? ဆိုတော့ဝင်းချုံနေလို့လား 아니라는 겁니다. ဒါမဲ့တော့မဟုတ်ဘူးပြောတယ် 너도 애 낳아봐라. ဆိုတော့ဘာပြောလဲဆိုတော့နေနောက်ကျရင်ကလေးမွေးကြ 내 ည့်လို့ပြော 심정을 တယ် 알 거다. အဲ့ကြရင်ငါရဲ့စိတ်ကိုသိလာလိမ့်မယ်ဆို 너무 ပြောတယ် 피곤해서요. ဘာလဲအရင်ပင်ပန်းတဲ့အတွက်ကြောင့် 화장실 가서 자다 온다는 거야. ဆိုတော့အိမ်သာမှာသွားအိပ်ပြီးပြန်လာ 나 밤에 잠을 못 잔다는 거야. ဆိုတော့ညတွေမှာမအိပ်ရဘူးလေ 그런데 남편들은요, 이 어머니의 사랑보다는 이 공의의 사랑이 앞선다고 그랬죠. ဆိုတော့ဒါပေမဲ့ခင်မွန်းတဲ့တွေကကြတော့ခုနပြောခဲ့သလိုပေါ့နော်မိခင်ရဲ့မေတ္တာချက်တရားသဖြင့်စီရင်တဲ့အဲ့ဒီရဲ့မေတ္တာပို့ပြီးတော့မှရှေ့တန်းရောက်တာဖြစ်ပါတယ် 아기가 이제 새벽에 웁니다. ဆိုတော့ကဲရင်ကလေးကညသကောင်ထောက်ငိုတယ် 아주 늦은 밤에. ဆိုတော့အရင်နောက်ကျနေတယ်
배고프다고 이제 밥 달라고 우는 거잖아요. ဆိုတော့ဒါသူငိုရဲဆိုတော့ဖိုက်စာလို့ဘောနော်တောင်းတာပဲဖြစ်တယ်လေ 그럼 누가 그 소리를 들을까요? အဲ့ဆိုရင်ဘသူကအဲ့အတောင်ကြားလဲ 남편들은 못 들어요. ယောက်ျားတွေကြားမှာမဟုတ်ဘူး 근데 ခင်မိုးတဲ့ 누가 တွေက 들어요? ဘသူပဲကြားရလဲ 어머니가 들어요. မိခင်ပဲကြားတာ 그래서 지친 몸을 눈도 안 떴는데 일으켜 세워요. 자동으로 그냥. ဆိုတော့ဘောနော်အဲ့လိုမျိုးကြားပြီးဆိုတာနဲ့မျက်လုံးကသာမပွင့်တာပင်မနေတဲ့ခန္ဓာဖြစ်လဲပဲကိုယ့်ရဲ့ခန္ဓာကိုဘောနော်ခါလှုပ်ရှားရမှာဖြစ်ပါတယ် 자동이야 자동. ဆိုတော့အဲ့ဒါအော်တိုပဲ 눈도 안 떴는데 မျက်လုံးတော့မပွင့်ဘူး 그리고 어디로 향합니까? 발걸음이 ဆိုတော့ပြီးတော့ကိုယ့်ရဲ့ခြေလမ်းကဘယ်ကိုဥတည်မှာလဲ 그 아이에게 가요. ကလေးစီ 젖을 물려요. ပြီးတော့နှုတ်တိုက်မယ် 물리면서 졸고 있어요. ဆိုတော့တိုက်ရင်လည်းလည်းငှိုက်ရင်ငှိုက်မှာပဲ 그것이 어머니입니다. ဆိုတော့အဲ့ဒါကမိခင်နေဖြစ်တယ် 어떻게 있겠느냐 이거예요. ဆိုတော့အဲ့ဒါကိုဘယ်လိုလုံးမိနိုင်မှာလဲ 그런 어머니는 없다 이 말입니다. ဆိုတော့အဲ့လိုမျိုးမိခင်မရှိဘူး 자기 태에서 난 아들을 그 어머니가 어찌 긍휼히 여기지 아니하겠느냐. ဆိုတော့နော်မိမိဖွာတော့သားကိုမတနာပဲနဲ့နေမလားဆိုပြီးတော့မှ 아버지는 너 일로 와 자식. ဆိုတော့ဖခင်နေရတစ်ခုဆိုနေလာခဲ့ 보통 이제 체벌을 하는 쪽은 아버지 쪽인 겁니다. 때리는 쪽 그걸 체벌이라고 그러는데 ဘောနော်ဟိုတစ်ခုခုဆိုလို့ရှိရင်ခုနကလိုရိုက်တော့မယ်ပေါ့နော်ဒဏ်ပေးတော့မယ်အဲ့လိုမျိုးဆိုရင်ဖခင်နေလောက်တာများတယ် 그럼 어머니는요? ဒါဆိုမိခင်နေကြတော့ 자기가 아파. မိမိကနာကျင်တယ် 그래서 이제 때리지 못하도록 이제 너무 심하게 하면은 아버지를 말리죠. ဆိုတော့ဘောနော်အဲ့လိုမျိုးနဲ့ဘောနော်ဖခင်ကတအားကိုပြင်းထန်စွာရိုက်တဲ့အရာမျိုးတွေလုပ်တယ်ဆိုလို့ရှိရင်မိခင်တွေကဝင်တားတဲ့အရာပေါ့နော်ရှိပါတယ် 아버지가 막 분이 났으면 그 때리는 그 회초리를 어머니가 대신 맞는 경우도 있어요. ဆိုတော့ဘောနော်အကေဝေဖခင်ကတအားဒေါသထွက်နေတာမျိုးဖြစ်တယ်ဆိုလို့ရှိရင်အဲ့ရိုက်တဲ့အရာကိုမိခင်ကဂျားတွေကနေခံရတာမျိုးလည်းရှိပါတယ် 아까 말씀드린 대로 자식은 그 부모가 늙고 병들면 혹 많지는 않지만 갖다 버리는 자식도 있다고 말씀을 드렸지 ဆို 않습니까? တော့ဒါပေမဲ့အစောပိုင်းကခုနဘောနော်ပြောခဲ့တဲ့အရာရှိတယ်မလားဒါကတော့ဟိုဘောနော်လူတိုင်းရောဆိုရတော့မဟုတ်ဘူးတချို့อ่ะဆိုလို့ရှိရင်ကိုမိဘတွေဘောနော်အိုမင်းလာပြီးဒါပေမဲ့သူတို့ကကိုယ်ကိုပြန်ပြီးတော့မှဟိုရှုပ်တဲ့အရာမျိုးဖြစ်စေတယ်ဆိုလို့ရှိရင်တော့ပြစ်လိုက်တဲ့အရာမျိုးစားတော့ထားတဲ့နေရာမှာတော့ထားခဲ့တဲ့အရာမျိုးတွေဘောနော်ရှိပါတယ် 이제 나이 많은 부모님을 여행시켜 드리겠다라고 ဆိုတော့ဘယ်လိုလဲဆိုရင်အသက်ကြီးနေပြီဘောနော်အဲကြောင့်မလို့ခီးထွက်လို့ရအောင်လုပ်ပေးမယ် 멀리 이제 여행을 갑니다. ဆိုတော့အဝေးကြီးဘောနော်ခီးကိုခေါ်ပါတယ် 그리고 첫날을 보내면서요. ဆိုတော့ပြီးတော့ပထမတစ်ရက်အတူနေတယ် 어머니 여기 잠깐 계셔요. ဆိုတော့ပြီးရောအမေခဏနေဦးနော် 제가 잠깐 뭐 좀 사가지고 올게요. ဆိုတော့ကျွန်တော်တစ်ခုတောင်းဝယ်လိုက်အောင်မယ် 그리고 잠깐이 이제 안 돌아오고 그래요. ဆိုတော့အဲ့ခဏကပြန်မပေါ်လာတော့ 자식이 안 돌아와요. တာကလေးကပြန်မပေါ်လာတော့သူ့သားသမီးက 근데 그 어머니는 계속 그 자리에 있는 거예요. ဒါပေမဲ့မိခင်ကတော့အဲ့နေရာမှာပဲနေနေ 어머니는 속으로 알죠. ဆိုတော့မိခင်ကယင်းနေကနေသူသိနေပြီ 나를 버렸구나. ငါ့ကိုဒီနားမှာလာပစ်ထားခဲ့တာပဲ 우리 경찰에 이제 사람들이 모셔다 드립니다. ဆိုတော့အဲ့ဆိုလို့ရှိရင်တချို့ပတ်ဝန်းကျင်မှာတွေ့ရတဲ့သူတွေက yes ခန်းမှာသွားထားတယ် 할머니 자식 있죠 자식. ဆိုတော့အဲ့ဆိုရင်မေးမှာပဲလေဘနော်အဖွားကလေးသားသမီးတွေရှိရမလား 자식 번호가 뭐예요 번호가? 전화번호. ဘနော်သူတို့ဖုန်းနံပါတ်ပါလေ 말해요 안 해요? အဲ့ဆိုရင်ပြောပြမလားမပြောပြဘူးလား 한마디 안 해요. ပြောပြ 나 자식 없어요. ငါမှသားသမီးတွေမရှိတော့ဘူး 왜 그렇게 말할까요? ဘာကြောင့်လို့ပြောရလဲ 내가 말하면 그 자식은 완전히 사회에서요 진짜 아주 나쁘게 낙인이 찍혀버립니다. ဆိုတော့ဘာကြောင့်လဲဆိုလို့ရှိရင်ပြောလိုက်လို့ရှိရင်အဲ့ဒီသူ့သားသမီးကလူမှုဝန်ကျင်မှာလုံးဝကိုပေါ့နော်ဟိုတကယ်ကိုဆိုးွားတဲ့သူတစ်ယောက်အနေနဲ့ဘေးပယ်ချင်းခံရမှာပဲပေါ့နော်ဖြစ်ပါတယ် 자기가 버림을 당했지만은 ဆိုတော့မိမိကစွန့်ပစ်ချခံထားရပေမဲ့လည်းပဲ 그 자식이 나쁘게 되는 것은 원치 않아요. ဆိုတော့သူ့သားသမီးကအဆိုးဖြစ်သွားတဲ့အရာကိုမမြင်ချင်ဘူး 아주 오래전에 옛날의 얘기입니다. ဆိုတော့ဒါတော်တော်ပေါ့နော်ကြာခဲ့ပြီအဲ့အကြောင်းအရာလေးက 나이 드시고 병들으니까 이제 돌아가실 줄 알았는데 죽을 똥 살똥 하면서도
1년, 2년 계속 사시니까 ဆိုတော့အသက်ကကြည်ပြီးတော့မှမကြမ်းမမာလည်းပဲပေါ့နော်ဖြစ်နေတယ်ဆိုတော့ပြီးတော့ကြည့်တဲ့အခါမှာဟိုတေကန်နီးပြီလို့ပေါ့နော်ထင်ရပေမဲ့လည်းပဲဆိုတော့တေတာလည်းမဟုတ်ရှင်တာလည်းမဟုတ်အဲ့ကြားထဲမှာပေါ့နော်တစ်နှစ်ကြာလာတာဖြစ်ပါတယ် 안 되겠다. 깊은 산 속에다 갖다 버려버려야 되겠다. ဆိုတော့အဲ့ဒီခါမှာမဖြစ်တော့ဘူးသူ့ကိုသွားပြီးတော့မှတော်ထဲမှာပဲသွားထားတော့မယ် 아주 나쁜 자식이죠. ဆိုတော့ဒါတော်တော်လေးကိုဆိုးရွားတဲ့သားပေါ့နော်ဖြစ်ပါတယ်တော်တော်လေးကိုပေါ့နော်တခါတည်းဟိုမကောင်းတဲ့သားမျိုးစားဖြစ်တယ် 자, လေ 지게 맵니다. ဆိုတော့ပေါ့နော်ခါအဲ့လိုမျိုးနဲ့ခါအိမ်ကနေထွက်လာတယ် 그리고 산을 쑥 올라가는 겁니다. ဆိုတော့ပြီးတဲ့ခါမှာတော်ထဲကိုသွားတယ် 그런데 어머니가 뒤에서요 콩을 하나씩 하나씩 떨어뜨리는 거예요. 이렇게. ဆိုတော့ဒါပေမဲ့အိမ်မှာမိခင်ကပဲစီတွေကိုပေါ့နော်တစ်စိချင်းချခဲ့တယ် 아, 이 노인네가 내가 버리는 거 다 알구나. ဆိုတော့အဲ့ခါမှာဒီဘောနော်အသက်ကြီးရွယ်ဟိုကငါသူ့စွန့်ပြစ်မှသူသိတာပဲ 내가 갖다 버리면 집에 찾아가려고 아주 살라고 아주 애를 쓰는구나. 응? ဆိုတော့ဘောနော်ငါပြစ်ထားခဲ့လို့ရှရင်သူပြန်ပြီးတော့မှလာဖို့အတွက်လမ်းကြောင်းပေါ့နော်လှုပ်ထားတာပဲဆိုပြီးတော့ 더 깊은 산 속으로 갖다 버려야 되겠다. ဆိုတော့ပို့ပြီးတော့မှဘောနော်တောနှစ်တဲ့အထဲကိုသွားပို့ရမယ် 그런데 어머니는 계속 돌을 그 콩을 하나씩 하나씩 계속 떨어뜨리는 겁니다. ဒါမဲ့လည်းပဲမိခင်ကတောက်လျှောက်ပေါ့နော်အဲ့ပဲတွေကိုတစ်စိပေါ့နော်ချခဲ့ပါတယ် 그래서 자식이 궁금하잖아요. ဆိုတော့အဲ့လိုမျိုးနဲ့သူတာသိချင်လာတာ 그래서 이제 물어봤습니다. အဲ့နဲ့မေးကြည့်တယ် 어머니 왜 콩을 바닥에 떨어뜨리세요? ဆိုတော့အမေဒီပဲတွေကိုဘာဖြစ်လို့အဲ့လိုမျိုးချနေရလဲ 그런데 그 자식이 그 말을 듣고 버리려고 갔던 그 어머니 다시 모시고 왔습니다. ဆိုတော့ဒါမဲ့မိခင်ပြောလိုက်တဲ့စကားကိုကြားလဲကြားရောဘောနော်အဲ့လူကဆိုတော့ဘောနော်ပြစ်ဖို့လောက်ရကနေထားခဲ့ဖို့လောက်ရနေပြန်ခေါ်လာရဆိုပြောရပါတယ် 어떤 말을 하셨을까요? ဆိုတော့ဘယ်လိုစကားကိုပြောရလို့ထင်လဲ 네가 다시 돌아갈 때 길을 잃고 헤매지 않도록 내가 이 콩을 떨어뜨리는 거다. ဆိုတော့နေပြန်တဲ့အခါမှာလမ်းပြောက်မှာဆိုလို့လမ်းမမှာဆိုလို့ငါပဲစီတွေကိုချခဲ့တယ်ဆိုပြောပါတယ် 자식은 갖다 버리려고 하는데 ဆိုတော့တာသမီးကတော့တော့ပြစ်ဖို့ဘောနော်ကြံနေရဖြစ်တ 그 ယ် 어머니는 자식을 걱정하는 거예요. ဒါမဲ့မိခင်ကကြတော့ဘောနော်ပြန်ပြီးတော့မှစိုးရင်ပေးသေးတယ် 이렇게 깊은 산 속에 왔다가 ဆိုတော့ဒီလိုမျိုးတောနဲ့ထဲကိုလာတာလေ 길을 잃고 헤매면 어쩌냐 이 말이에요. ဆိုတော့ပြီးတော့ပြန်လမ်းမှာရောင်လဲလဲဖြစ်သွားရင်ဘယ်လိုလုပ်မလဲဆိုပြီးတော့ 여러분 그것이 바로 어머니의 사랑, 부모의 ဆိုတော့ 사랑이잖아요. အဲ့ဒါကမိခင်ရဲ့မေတ္တာမိဘတွေရဲ့မေတ္တာဆိုတာဖြစ်ပါတယ် 그 사랑을 넣어주신 분이 바로 하나님입니다. ဆိုတော့ဒါဆိုရင်အဲ့ဒီရဲ့မေတ္တာကိုဘယ်သူကထည့်ထားပေးရလဲဆိုတော့ဘုရားသခင်ကထည့်ထားပေးရဖြစ်တယ် 바다가 얼마나 넓어요. ဆိုတော့ပင်လေဘယ်လောက်တောင်မှကျဲလဲ 그런데 그 어머니의 사랑은 이 표현을 하자면 이 바닷물 한 스푼 정도밖에 안 되는 겁니다. ဆိုတော့နော်ဒါမဲ့လည်းပဲအဲ့ဒီရဲ့ပေါ့နော်ခါတဲ့ဟိုနိုင်ရှင်မယ်ဆိုလို့ရှိရင်မိခင်ရဲ့မေတ္တာကဒီဇွန်းတဇွန်းစာရဲ့ရေပမာဏလောက်ပဲရှိမှဖြစ်တယ် 하나님의 사랑에 비하면 말입니다. ဆိုတော့ပြောချင်တာဘုရားသခင်ရဲ့မေတ္တာနဲ့နိုင်ရှင် 자기 태에서 난 아들을 어느 어머니가 긍휼히 여기지 않겠느냐. ဆိုတော့နော်မိမိဖွာသောသားကိုဘယ်မိဘကဘယ်မိခင်ကမတနာပဲနေနေလေ 그런데 혹시 잊을지라도 ဆိုတော့ဒါမဲ့လည်းအကယ်၍မေ့လျော့တော်လေ 애를 낳았는데요. 애가 낳은 지 얼마 되지 않은 신생아인데 죽었는데 죽은 채로 발견했는데 굶어 죽었어요. 애가. ဆိုတော့နော်ဟိုကလေးမွေးထားတာဘယ်လောက်မှပေါ့နော်မကြသေးဘူးဆိုတော့အဲ့ကလေးကိုကြီးတဲ့အခါမှာဆိုလို့ရှိရင်လည်းပဲဒါရက်ပိုင်းလောက်ကဆိုရင်အသက်ရှင်ခဲ့တဲ့ကလေးလူပေါ့နော်ပြောလို့ရနိုင်တယ်ဒါပေမဲ့အဲ့ကလေးကငှက်ပြီးတော့မှသေနေတယ်ဆိုပြီးတော့မှမြင်ရတာဖြစ်ပါတယ် 그 젊어서 이 엄마 아빠가 결혼해가지고 어찌 하다 보니까 애를 낳은 겁니다. ဆိုတော့နော်ငယ်ငယ်ရွယ်နဲ့အိမ်အောင်ပြုတယ်ဒါပေမဲ့လည်းပဲအမတ်တမတ်နဲ့ကလေးကိုရသွားတယ် 그러니까 이 젊은 이 엄마 아빠가 밖으로 놀러 다니기가 바쁜 거예요. ဆိုတော့ဒါပေမဲ့လည်းပဲငယ်ရွယ်တဲ့မိဘတွေဖြစ်တဲ့အတွက်ကြောင့်မလို့အပြင်မှာလိုက်ပြီးတော့မှခရီးတွေသွားလာအဲ့ဒါနဲ့အလုရှုံနေရဖြစ်တယ် 애를 하나 딱 놔두고 그냥 놔두고요. ဆိုတော့နော်အဲ့ခါမှာကလေးကိုအိတ်တိုင်းထားပြီးတော့ 밤새고 ဆိုတော့နော်ညလုံးပေါက်လိုက်သွားနေတာတွေ 놀러 다니는 겁니다. ဆိုတော့ရှောက်ပြီးတော့မှအပျော်ရှာနေရဖြစ်တယ် 애는 배고파서 울다가 결국 굶어 죽었어요. ဆိုတော့ဒါပေမဲ့အဲ့ကလေးကကြတော့ဘယ်နော်ဘိုက်စာပြီးတော့မှအော်ငိုပြီးတော့မှသေနေရဖြစ်ပါတယ်
많지는 않지만 그런 일이 혹 있습니다. So 다리야로 오냐 뼈서 시대 이야 묘리로 뭐 혹비멜 레베 가지마 다 묘게 사이도 야바래. 사람은 그럴 수 있잖아요. 사람은. So 루피데 트레자 알루묘사 뭐더사 피나이네. 그들은 혹시 잊을지라도 So 게위 밀려도래. 나는 너희를 잊지 아니하리라. So 나로 띠오 마밀려부. 결단코 잊을 수가 없지요. So 롱와 밀루미야. 어떻게 잊어요? So 블롱 밀루야말래. 어떻게 낳은 자식인데? So 블롱 무이 타야들래 수라. 어떻게 얻은 아들인데? So 블루아니 야타레 따대여 피들래 수라. 자기 목숨을 주어서 So 미미의 아따고 피를 비타레 쏟고 아뚜이리 시즌 비타레. 그렇게 낳은 아들인데 알루미늄의 무이타레 여러분 따피데 트레자. 이스라엘의 이야기가 누구 얘기입니까? 그래서 이들라 루미오리의 아장야 무두 아장야 벨레. 이스라엘과 하나님의 이야기가 누구 얘기예요? 이들라 루미오리의 피아트키의 아장야가 무두 아장야래. 바로 내 얘기입니다. 고 아장 피데레. 나와 하나님의 얘기인 거예요. 고네 피아트키의 아장야 피데. 내 삶을 한번 돌아보십시오. 아고 고 따따 고 피안 내가 어떤 모습으로 살아가고 있는지 한번 고 거울처럼 이 하나님 말씀에 하나님이 보시는 것처럼 내 자신을 한번 비춰보십시오. So ko blo tashinidle sore ayao man tchet lu myo bo no. Gai di phya sga ne patat pi do ma ko blo ri khan yu nidle sura pian pi do ma 내가 어찌 살아가고 있는지. So ko blo tashinidle sura. 우리가 성경 읽으면서 야 진짜 너무하네 이스라엘. So chono 짠사 phai ne ma da ri ko na thang lo shin itwila lu myo tot lun na be. 어떻게 이럴 수가 있냐? So tu lo ba lo ai lo myo lok da le. 라고 말하지만은 ai lo myo kwa lai pyo lai de de. 누가 더 심해요? Da me ba tu ga po so le. 여러분 이스라엘보다 내가 더 덜하다고 말하지 못할 겁니다. So ni ko maung ma ro itwila lu myo ri lak do nga ma lo ai lo myo ro pyo lo ya me lo ma thin ma bu. 그러할지라도 나는 너를 잊지 아니할 것이라. So akewi milyo dole tingo nga mamilyo. 주님은 한 번도 우리를 잊은 적이 없어요. So tkin phya ga chung do tchain naung ma milyo swa ma shi ba bu. 그걸 아십니까? Ai dao ti ba da la? 하나님의 눈길이 한 번도 우리를 떠나신 적이 없습니다. So phya ye myat long wa chung do si ya ne pi do ma tchain takha raung ma lwe twa 그걸 아십니까? Ai dao ti ba da la? 주님은 한 번도 우리를 생각하지 않으신 적이 없어요. So phya ga chung do tchain naung ma ma sin sa be ne ni de swa ma shi. 그걸 아십니까? Ai dao ti ba da la? 자, 신명기 32장 다시 돌아가 보겠습니다. တရားဝကျမ်း32ပြန်ကြည့်အောင် 자, 10절부터 14절까지 말씀을 같이 읽겠습니다. 10ကနေ14ထိ 신명기서 32장 10절부터 14절. တရားဝကျမ်း32အငယ်10မှ14တွင်တူတူပါဖေအောင် 자, 이 말씀에서 동사 몇 가지를 살펴보면은 만나시고 호위하셨고 보호하셨고 눈동자처럼 지키셨도다. ဆိုတော့နော်ဒီမှာဒီဖတ်သွားတဲ့ကျမ်းပိုက်ထဲမှာပေါ့နော်ထပ်ခါဖော်ပြနေတဲ့အရာတွေကိုကြည့်မယ်ဆိုလို့ရှိရင်ဆိုတော့မျက်စံတော်ကဲ့သို့စောင့်တော်မူ၏ဆိုပြီးတော့မှပြီးတဲ့ခါမှာ
ဘောနော်သူတို့ကိုကာကွယ်ပြီးတော့မှဆောက်ရှောက်ပေးတဲ့အရာရှိရဆိုပြီးပြောတာဖြစ်ပါတယ် 그리고 먹이시고 마시우셨도다. ပြီးတော့ကျွေးမွေးတယ်တောက်ပိုးပေးတယ်ဆိုပြီးတော့ 어디에서요? ဘယ်နေရာမှာလဲ 광야에서 말합니다. တော်ထဲမှာ 여러분 이 세상은 광야입니다. ဆိုညီကိုမောင်တို့ဒီလောကဆိုတာလည်းပဲတောကန်နေရပဲဖြစ်ပါတယ် 하나님의 도움이 없이는 우리는 한순간도 살아갈 수 없는 거예요. ဆိုဖျားသခင်ရဲ့အကူအညီမရှိရင်အချိန်ပိုင်းလေးတောင်မှကျွန်တော်မနေနိုင်ဘူး 그런데 여기까지 우리가 어떻게 살아올 수 있었습니까? ဆိုဒါဆိုရင်အခုဒီအချိန်ထိကျွန်တော်ဘယ်လိုလုပ်အသက်ရှင်လာနိုင်လဲ 바로 하나님이 계셨습니다. ဆိုဖျားကရှိနေတဲ့အတွက် 내가 기억하지 않아도 ကိုကသာမမှတ်ထားတာ 내가 잊고 살아갈 때에도 ကိုကမေ့လျော့ပြီးအသက်ရှင်နေ 내가 တယ် 하나님께 등을 돌릴 때에도 ကိုကဖျားကိုကြော်ခိုင်းနေလေ 하나님 ပဲ 말씀을 거역할 때에도 ဆိုဖျားရဲ့နှုတ်ကပတ်တော်တွေကိုစန့်ကျင်နေလေပဲ 내가 폐역한 자식처럼 혹 행했을 때에도 ဆိုကိုကဖောက်ပြန်တဲ့သားသမီးကဲ့သို့အသက်ရှင်နေလေပဲ 하나님이 싫어하는 우상을 섬기고 있었을 때에도 ဆိုဖျားသခင်မကြိုက်တဲ့ရုပ်ထုတွေကိုကိုးကွယ်နေ 하나님 လေ 한 ပဲ 번도 나를 떠나신 적이 없고 ဖျားသခင်ကကိုယ်တစ်ချိန်တောင်မှကြော်ခိုင်းနေဆိုတာမရှိ 나를 ဘူး 지키셨습니다. ကိုယ်ဆောက်ရှောက်ပေးနေ 나를 보호해 주셨습니다. ကိုယ်ကာကွယ်ပေးနေတယ် 나를 인도해 주셨습니다. ကိုယ်လမ်းပြပေးနေတယ် 눈동자처럼 ဆိုမျက်စံတော်ကဲ့သို့ 그거 아십니까? အဲ့ဒါကိုသိပါသလား 하나님의 도움이 없었다면 ဖျားရဲ့အကူအညီသာမရှိဘူးဆိုရင် 뒤돌아보십시오. နောက်ပြန်လဲကြည့် 우리는 벌써 정막 가운데 처했을 거며 어쩌면 우리의 생명이 이루어져서 벌써 하나님 앞에 갔을 수도 있어요. ဆိုတော့ကျုံတို့ကြောက်ကန်မောက်ရောက်သွားတဲ့အရာမျိုးစားဖြစ်နိုင်တယ်မတော်တဆချော်လို့ရှိရင်ကျုံတို့အသက်ဆုံးရှုံးရပြီးတော့မှအခုဖျားရှိကိုရောက်နေလောက်ပြီ 하나님의 오래 참으심이 아니었다면 ဆိုတော့ဖျားဘက်ကနေကြာမြင့်စွာတီးခံပေးတဲ့အရာမျိုးတွေမဟုတ်ဘူးဆိုရင်ဖျားရဲ့ဂယုဏတာကိုယ့်ပေါ်မှာမရှိ 벌써 ဘူးဆိုရင် 끝난 인생이 될 수도 ဆို 있다는 တော့ကျုံ 말입니다. တို့အဆုံးတက်နေတာကြာလောက်ပြီ 그렇지 않습니까? အဲ့ဒါမဟုတ်လား 내가 나를 잘 알지 않습니까? ကိုယ့်အကြောင်းကိုကောင်းကောင်းသိတယ်မလား 양심에 손을 올려놓고 보십시오. ဆိုတော့ကိုယ့်အော်ရဘာစိတ်ပေါ်ကိုလက်တင်ကြည့် 내가 내 자신이 어떤 인생을 살아왔는지 ဆိုတော့ကိုယ်ဘယ်လိုပုံစံမျိုးနဲ့အသက်ရှင်ခဲ့တယ်လဲဆို 내가 တော့ 누구보다 잘할 거 아닙니까? ဆိုတော့ကိုယ့်အကြောင်းကိုကသူများထက်ပိုသိမှာပဲလေ 그런데 단지 하나님이 보시는 그 하나님의 눈동자처럼 내 자신을 내가 보지 못하기 때문에 하나님 앞에 회개하지 못하는 거지요. ဆိုတော့ဒါပေမဲ့တခုအဲ့ဒီအရာပါလဲဆိုရင်ဖះကကိုယ်မျက်စံတော်ကဲ့သို့ကြည့်နေပေမဲ့လည်းပဲဖះကြည့်တဲ့အမြင်တိုင်းကိုယ့်ကိုမမြင်တဲ့အခါမှာနှောင့်တမရပဲနဲ့သွားနေဖြစ်ပါ 내 တယ် 생각으로 살아가니까 ဆိုတော့ကိုယ်အကြံစီနဲ့ပဲ 내 ကို 마음으로 ယ်သွားတဲ့အတွက် 살아가니까 ကြောင့်ကိုယ်စိတ်နဲ့ပဲကိုယ်အသက်ရှင်နေတဲ့အတွက်ကြောင့် 내가 어떤 사람인지를 정확하게 모르고 살면서 하나님 앞에 목이 곧은 백성이 될 수 있다라는 겁니다. ဆိုတော့ကိုကဘယ်လိုလူဖြစ်နေတယ်လဲအဲ့ဒီအရာကိုပေါ့နော်မသိပဲနဲ့ဖះသခင်ရှေ့မှာလေပင်ခိုင်မာတဲ့သူလိုမျိုးစားသွားနေဖြစ်နိုင်ပါတယ် 하나님은 한 번도 나를 잊으신 적이 없습니다. ဒါပေမဲ့ဖះသခင်ဘက်ကကြတော့ကိုယ်ကိုတစ်ကြိမ်တစ်ခါတော့မှမေ့လျော့သွားရဆိုတာမရှိဘူး 어떻게 잊을 수가 있어요? ဘယ်လိုလုပ်မေ့လို့ရမှာလဲ 마음을 다해요. ဆိုတော့စိတ်နှလုံးကျွေး 힘을 မဲ့ 다해요. ဉာဏ်စွမ်းရှိသ 목숨을 မျှ 다해요. စွမ်းတတိရှိသမျှ 피를 쏟아주시면서 ဆိုတော့အသွေးတွေစီးဆင်းပေးခဲ့တယ် 죽어가시면서 အသေးခံပေးခဲ့တယ် 까지 나를 사랑하셔서 구원해 주신 하나님이신데 ဆိုတော့အဆုံးထိချစ်ပြီးတော့မှကယ်တင်ပေးထားတာကဖျားသခင်ဖြစ်ပါတယ် 어떻게 잊을 수가 있어요? အဲဆိုတော့ကိုယ့်ကိုသူဘယ်လိုလုပ်မေ့မှာလဲ 자, 이사야서 44장 ဟေရှာ44 21절 22절입니다. 21 22 이사야서 44장 21절 22절. ဟေရှာ44အငယ်21 22တွေ့ကြည့်ပါဖေဟာ 여러분, 딱딱한 무딘 우리 마음이 언제 하나님께 깨어지면서 하나님 앞에 무릎을 꿇게 되고 정말 회개의 눈물을 쏟으면서 우리가 하나님께 돌아갈 수 있습니까? ဆိုတော့ညီကောင်မောင်တို့ကျုံတို့ရဲ့ဒီမှာကြောနေတဲ့စိတ်ကဘယ်အချိန်မှာပေါ့နော်ခါရဲဖះနဲ့တိုင်မိပြီးတော့မှအဲ့မှာနောင်တရတဲ့အရာတွေဖြစ်ပြီးတော့ပြီးတဲ့ခါမှာမျက်ရည်ကျပြီးတော့မှနောက်ဖះထံကိုပြန်လှည့်တဲ့အရာတွေပေါ့နော်ဖြစ်တယ်လေဆိုတာ 바로 이 무한하신 하나님의 용서의 사랑입니다.
자, 원하 되게요. 지마레 피아의 쿨루치 미타오 캔사레 칭피데. 이미 하나님께서 내 모든 죄를 다 용서해 놓으셨잖아요. 자, 원하 비로 소이 그래야 레베 피아가 꼬의 시드면 앞뒤로 쿨루 비타 앞이데. 그리고 기다리고 계시는 겁니다. 비리카마 상사이니에. 구원받은 이후에도 마찬가지죠. 나중에 깨디치야 비레 나빠인레 에이다이메. 우리가 그 하나님의 그 용서의 사랑, 그 인자심, 그 은혜를 우리가 정말로 마음에 깨닫고 그것을 받아들이고 그 사랑을 기억할 때 드디어 우리의 무딘 마음이 부서져 나가기 시작하는 거예요. 자, 좀 레베 디클루치 미타 피아의 번화드나진 그유나 아리야리오 나레 렉칸네 솔루션 꼬의 마저니의 생롱나리야 뼈뼈라마 피바레. 하나님 저는 벌레요 구덕에 있는 인생입니다. 자, 피아트킨 저노와 솔루션 디강 보여안의 루뚜게 그런데 저 같은 이 지옥과도 마땅한 이 죄인을 구원해 주시고 그 변함없는 사랑으로 여전히 나를 용서해 주시고 나를 사랑해 주고 계시군요 라는 것을 내가 참으로 그 하나님의 마음을 이해하고 그걸 받아들일 때 드디어 딱딱한 돌과 같은 우리의 마음이 금이 가기 시작하는 겁니다. 자, 원앙의 도와보 피니비멜레베 에이테야니 비로마 피아고 번호 가레우마 뺨물레베네 치비비로마 게티비게데 에리 야리오 관나레 비솔루션 꼬의 디싱롱마 조니의 에야리야 뺨비로마 뼈뼈라마 피바레. 여러분 비가 오랫동안 오지 않아서 이 길이요 막 딱딱하고 갈라져 있는 이 길이라 할지라도 자, 원은 무미야라 짜레အတွက်ကြောင့်မလို့ 랭의 미리야 마저비로마 아짱니 번호 보레 미피니리메. 먼지가 나는 그런 길이라 할지라도 자, 펑니 타니의 랭레 피나이마레. 하나님이 하늘에서 비를 내리시면요 자, 다음에 피아가 강이야니 모이리오 야차빌라이루신. 온 세상이 그냥 한 번에 그냥 부드러워지는 겁니다. 자, 달로가롱와 타카레네 뺨비로마 누냔도아나이마레. 회개하는 10년 가운데 주님이 은혜를 쏟아 부어 주시는 거예요. 자, 이 타임에 나운다이아리 두의 세테마 피아의 제수 디아리오 주님이 왜 우리를 구원해 주셨습니까? 자, 피아가 정도 바적게디 침비야래. 사랑하기 때문이죠. 칠때အတွက်ကြောင့်ဖြစ်. 사랑하는 사람은 어떻게 해야 됩니까? 자, ဒါဆိုရင်ချစ်တဲ့သူအတွက်ဆိုဘယ်လိုလုပ်ရမှာလဲ? 함께 해야 되는 겁니다. 자, အတူရှိနေရမှာ. 나와 함께 하자. 자, ငါနဲ့အတူရှိနေပါ. 영원히 함께 하자는 겁니다. ထာဝရအတူရှိနေပါ. 그런데 구원받은 이후에 얼마 동안에는 그 구원의 은혜를 찬양하고 노래하다가 자, ဒါပေမဲ့ကတိချင်းရပြီးတဲ့နောက်ဘလောက်ကြာထီတော့ကိုယ်ကတိချင်းပေးထားတယ်ဆိုတဲ့အရာအရင်ကျေးဇူးတင်ပြီးတော့မှချီးမွမ်းနေတယ်. 그 주님을 향한 사랑이 식어지자 그 본성대로 행하고 하나님께 결국 등을 돌리고 죄 가운데 행하는 그런 그 심령이 메마른 심령이 되어버린 상태라 할지라도 자, ဒါမဲ့လည်းပဲနောက်ဘလောက်မှမကြောက်ဘူးဖေယားဘက်ကိုဦးတည်တဲ့ကိုယ့်ရဲ့ချစ်ချင်းမြတ်တာတွေက88에서번호편ပြီးတော့မှကိုယ့်ရဲ့ငကိုစိတ်တရားပေါ့နော်ပြန်ပြီးတော့မှပေါ်လာတယ်ပြီးတော့ဖေယားကိုကြောက်ခိုင်းပြီးတော့မှအပြစ်ထဲမှာပြန်ပြီးတော့မှနှစ်မွန်းတဲ့သူပေါ့နော်ဖြစ်သွားတယ်အဲ့လိုမျိုးဖြစ်ပေမဲ့လည်းပဲ 나는 너를 낳았다 이 말입니다. 자, 나로 띠오 띠니. 너는 내 자식이다 이 말입니다. 띠야 나의 나. 아무리 폐역하게 행할지 자, 띠야 블럭베 퍽변의 묘게도 뿅무니바지. 늘 항상 거역할지라도 자, 원아 암예 뻥간니바지. 심지어 등을 돌릴지라도 쪼카이마지. 하나님은 그 이스라엘을 향해서 너는 내게로 돌아오라. 자, 피아트키야 이뚜이라루 묘리요 띠노아로 ngā타오ပြန်လာပါ. 내 형호를 빽빽한 구름에 사라진 같이 내 죄를 안개에 사라진 같이 이미 다 도망하였으니 도망하였으니. 자, 띠노의 위니요 디 두지아이တရားပေါ့နော် တိမ်တိုက်ခဲတို့များနေလဲပဲ တိမ်လွာခဲတို့များနေလဲပဲ အဲ့ထရကနေ 띠노의 위니요 ငါရွေးနှုတ်ပေးပြီးသွားပြီ. 이미 아버지의 마음속에서는 그 죄를 다 사해놓고 자, 파기의 စိတ်ထဲမှာတော့အပြစ်တွေကိုခွင့်လွှတ်ပေးပြီးသားဖြစ်တယ်. 그 이스라엘을 향한 그 하나님의 마음, 아버지의 마음이다 이 말입니다. 자, 아라가 이틀라루 묘리 뽀마 타레 페야드키에 보나 아파크메로의 색도ဖြစ်ပါတယ်. 너와 나의 관계는 끊어질래야 끊어질 수 없는 관계다 이 말입니다. 자, တင်တို့နဲ့ငါရဲ့ဆက်နွယ်မှုอ่ะဆိုလို့ရှိရင်ဖြတ်တောက်ခြင်းလည်းပဲဖြတ်တောက်လို့မရတဲ့ဆက်နွယ်မှုမျိုးဖြစ်တယ်.
아버지와 아들 관계가 어떻게 끊어질 수 있냐? ဆိုတော့ဖခင်နဲ့သားရဲ့ဆက်နွယ်မှုဆိုလည်းပဲဘယ်လိုလုပ်ဖြတ်တောက်လို့ရမှာလဲ 폐역한 자식 이스라엘 백성, 그 자식을 이미 용서하고 이미 사랑으로 모든 것을 받아들이고 돌아오기를 기다리는 그 아버지의 심정과 같이 이스라엘 향해서 부르짖고 계셔요. ဆိုတော့နော်ဖောက်ပြန်တဲ့လူမျိုးဣတလာလူမျိုးဖြစ်ဖြစ်မဲ့လည်းပဲသူတို့ရဲ့ပြစ်တွေကိုခွင့်လွှတ်ပေးပြီးတော့မှသူတို့ကိုပေါ့နော်ချစ်ပေးပြီးတော့မှစောင့်ဆိုင်ပေးနေတယ်ပေါ့နော်ဒီဖခင်နဲ့ဟိုဒီဣတလာလူမျိုးရဲ့ဆက်နွယ်မှုဖြစ်ပါတယ် 그럼에도 불구하고 ဆိုတော့သူတို့လူမျိုးဖြစ်လည်းပဲ 나는 너를 잊지 아니하리라. ဆိုတော့အကယ်၍ခြားသူတွေကမေ့လျော့လည်းပဲငါတော့သင်ကိုမမေ့လျော့ဘူး 이스라엘아, 너는 나의 잊음이 되지 아니하리라. ဆိုတော့ဣတလာလူမျိုးသင်တို့อ่ะဆိုရင်ငါအတွက်တော့မေ့လျော့စရာအကြောင်းမဟုတ်ဘူးဆိုပြီးပြောတာပါတယ် 여러분 동일합니다. ဆိုတော့ညီကောင်မောင်မတို့တပြေးညီတယ်ပဲဖြစ်တယ် 하나님은 한 번도 나를 잊으신 적이 ဆို 없습니다. တော့ဖခင်သခင်ကကျုံတို့ကိုတစ်ချိန်တောင်မှမေ့လျော့ရဲဆိုတာမရှိဘူး 네가 나를 떠나가도 그래도 나는 너를 떠나지 않으며 ဆိုတော့တင်ငါ့ကိုကြော်ခိုင်းလဲပဲထို့သူပြုတ်လဲပဲငါကတော့တင်ကိုကြော်မခိုင်းဘူး 네가 나를 버려도 그래도 ဆိုတော့တင်ငါ့ကိုစွန့်ပစ်လဲအဲ့လိုမျိုးစားလုပ်လဲပဲ 나는 너를 버리지 아니하리라. ဆိုတော့ငါကတော့တင်ကိုမစွန့်ပစ် 네가 나를 사랑하지 않아도 ဆိုတော့တင်ကငါ့ကိုမချစ်လဲပဲ 그래도 나는 너를 사랑하리라. ဆိုတော့အဲ့လိုလုပ်လဲပဲငါကတော့တင်ကိုချစ်နေမယ် 네가 지은 죄 많으나 ဆိုတော့တင်လုပ်တဲ့အပြစ်တွေများလဲပဲ 그래도 အဲ့လိုဖြစ်လဲပဲ 나는 너를 용서하리라. ငါကတော့တင်ကိုခွင့်လွှတ်ပေးနေမယ် 네가 천하고 미련하나 그래도 ဆိုတော့တင်ကနှိပ်ကြပြီးတော့မှဉာဏ်ပညာမဲ့နေလဲပဲ 나는 너를 받으리라. ငါကတော့တင်ကိုလက်ခံမယ် 네가 천하고 미련하나 ဆိုတော့တင်ကနှိပ်ကြပြီးတော့မှဉာဏ်ပညာမဲ့နေ 나는 ပဲ 너를 받으리라. ငါကတော့တင်ကိုလက်ခံမယ် 네가 지은 죄 많으나 ဆိုတော့တင်လုပ်တဲ့အပြစ်တွေများ 그래도 လဲ 나는 너를 용서하리라. အဲ့လိုဖြစ်လဲငါကတော့တင်ကိုခွင့်လွှတ်မယ် 네가 천하고 미련하나 ဆိုတော့တင်ကနှိပ်ကြပြီးတော့မှဉာဏ်ပညာမဲ့ 그래도 လဲ 나는 너를 받으리라. ဆိုတော့အဲ့လိုဖြစ်လဲငါကတော့တင်ကိုလက်ခံမယ် 그럼에도 불구하고 사랑입니다. ဆိုတော့ပြောချင်တာအဲ့လိုမျိုးတွေဖြစ်နေလဲပဲချစ်တယ်ဆိုရဲပေါ့နော်ချစ်ချင်းမေတ္တာမျိုးဖြစ်ပါတယ် 우리가 하나님을 혹 잊고 살아갈 수는 있을지 몰라도 ဆိုတော့ကျွန်တော်ကမတော်တဆဖျားသခင်ကိုမေ့လျော့ပြီးမှအသက်ရှင်တဲ့အရာမျိုး 하나님은 한 번도 우리를 잊으신 적이 ဒါပေမဲ့ဖျား 없습니다. သခင်ကတော့ကျွန်တော်တို့တစ်ချိန်တစ်ခါတောင်မှမေ့လျော့ရဆို 항상 기억하고 계십니다. အမြဲတမ်းကျွန်တော်အောင်မေ့ 아니 တယ် 손바닥에 새기고 계십니다. ဆိုတော့လက်ဖွားပေါ်မှာတောင်မှရေးမှတ်ထားဖြစ်ပါတယ် 우리 그걸 기억하고 살아가야 됩니다. ဆိုတော့ကျွန်တော်ကဒါကိုမှတ်သားပြီးတော့မှအသက်ရှင်ရမှာဖြစ်တယ် 그래서 우리가 이 하나님께 이 좋으신 하나님께 우리가 어떻게 살아가야 되겠습니까? ဆိုတော့ကြောင့်ကျွန်တော်ကဒီလောက်ထိကောင်းမြတ်တယ်ပေါ့နော်ဖျားသခင်ရှိမှာဘလို့အသက်ရှင်ဖို့လိုအပ်တယ်ဆိုတာ 정말 폐역한 자식처럼 ဆိုတော့ခုနဖောက်ပြန်တဲ့သားသမီးတွေလိုမျိုးစား 말 안 듣는 그 불순종의 자식처럼 ပြောစကားနားမထောင်တဲ့မနာခံတဲ့သားသမီးတွေလိုမျိုး 우리가 하나님 앞에 계속 그렇게 정말 살아서는 안 됩니다. ဆိုတော့ဖျားသခင်ရှိမှာဇက်တိုက်အိပ်ပုံစံမျိုးနဲ့ပဲဆက်သွားနေမယ်ဆိုရင်တော့မဖြစ်ပါဘူး 우리가 하나님의 마음을 이제는 그만 아프게 해드려야 됩니다. ဆိုတော့ကျွန်တော်ကဖခင်ရဲ့စိတ်ကိုဒီလောက်နဲ့ပဲဆက်ပြီးတော့မှနှာကျင်အောင်မလုပ်ဖို့အတွက်ဖြစ်ပါတယ် 우리 하나님을 기쁘시게 할 뿐만 아니라 하나님의 마음을 시원하게 해드리는 그런 자식이 되어야 됩니다. ဆိုတော့ဖခင်ကိုနှစ်သက်ဝမ်းမြောက်အောင်လုပ်ပေးတဲ့အရာတွေမကဘူးဖခင်ရဲ့စိတ်ကိုငြိမ်းချမ်းအောင်လုပ်ပေးတဲ့သူတွေဖြစ်ဖို့လိုတယ် 그렇지 않습니까? အဲ့လိုမျိုးလုပ်တင်တာမဟုတ်လား 그건 마땅한 겁니다. ဆိုတော့ပြီးတော့အဲ့လိုမျိုးလုပ်တင်တာဖြစ်ပါတယ် 그래서 여러분 보이는 부모를 자식이 잘 섬기면은 하나님께서 그 자식에게 얼마나 큰 축복을 약속을 하셨습니까? ဆိုတော့အတွက်ကြောင့်လို့ညီကောင်မောင်တို့ကမြင်ရတဲ့မိဘတွေကို
အသေးချာယူတည်ပြီးတော့မှပြုစုပေးတဲ့ဆိုရင်အဲ့ဒီရဲ့သားသမီးတွေအပေါ်မှာဖခင်ကပေးတဲ့များစွာသောကောင်းကြီးမင်္ဂလာရှိပါတယ် 보이는 부모님을 순종하지 못하는 사람이 어떻게 보이지 아니하는 하나님 아버지, 영적 아버지를 섬길 수 있겠느냐? ဆိုတော့မြင်ရတဲ့မိဘဟိုတောင်မှမယိုသေးမချစ်နိုင်ဘူးဆိုလို့ရှိရင်မမြင်ရတဲ့ဝိညာဉ်မိဘဖြစ်တဲ့ဖခင်ကိုဘယ်လိုအဲ့လူကယိုသေးမှာလဲ 그래서요, 우리가 하나님을 바르게 올바른 마음으로 섬기고 살아갈 때 하나님이 약속하신 축복을 받는 그런 사람들이 될 겁니다. 그런 가정이 될 거예요. ဆိုတော့ကျွန်တော်ကဖခင်သခင်ကိုမှန်ကန်စွာပေါ့နော်ကိုးကွယ်ပြီးတော့မှအသက်ရှင်မယ်ဆိုလို့ရှိရင်ဖခင်ထံမှာလာတဲ့ကောင်းကြီးမင်္ဂလာတွေကိုခံစားရတဲ့သူဖြစ်မယ်အိမ်ထောင်ဖြစ်မယ် 그래서 정말 우리가 구원받은 사람이라면 구원받은 사람답게 하나님의 자녀가 되었다면 하나님의 자녀답게 그렇게 우리가 살아가야 되는 것은 마땅한 겁니다. 합당한 겁니다. အကြောင်းကျွန်တော်ကကတိချင်းရထားတဲ့သူမှန်တယ်ဆိုရင်ကတိချင်းရထားတဲ့သူတစ်ယောက်နဲ့ကိုက်ညီစွာအသက်ရှင်ဖို့လိုတယ်ဖခင်ရဲ့သားသမီးမှန်တယ်ဆိုလို့ရှိရင်ဖခင်ရဲ့သားသမီးတစ်ယောက်နဲ့ကိုက်ညီစွာပေါ့နော်မှန်ကန်စွာအသက် 구원받은 ရှင်ဖို့လိုတယ် 사람들이 구원받지 않은 사람들, 세상 사람들하고 비슷하게 살아서는 안 되는 겁니다. ကတိချင်းရထားတဲ့ပြောပြီးတော့မှကတိချင်းမရထားတဲ့လောကသူတွေလိုပဲစင်တူယိုမသွားနေမယ်ဆိုရင်တော့မဖြစ်ပါဘူး 뭔가 달라도 확실히 다른 게 있어야 될 거 ဆိုတော့ 아니에요. ကွဲပြားတယ်ဆိုလဲပြက်ပြက်တတ်တာကိုထထရှာရှာကိုကွဲပြားနေတဲ့အရာရှိရမယ်လေ 그렇지 않습니까? မဟုတ်လား 그래서 우리가 이스라엘은 우리의 거울입니다. ဆိုတော့ဒီဣတေလလူမျိုးတွေကဆိုရင်ကျုံတို့အတွက်မှန်ဖြစ်ပါတယ် 우리의 모습입니다. ဆိုတော့ကျုံတို့ရဲ့ပုံစံပဲဖြစ်တယ် 그리고 우리의 본입니다. 거울 샘플입니다. ဆိုတော့ပြီးတဲ့အခါမှာကျုံတို့နမူနာယူရမယ်ပေါ့နော်အရာလည်းဖြစ်ပါတယ် 그래서 우리는 교훈을 받아야 됩니다. ဆိုတော့ကျုံတို့ကသင်ခန်းစာယူရမှာဖြစ်တယ် 그래서 이 성경에 기록을 해주신 거예요. အဲ့ဒီအတွက်ကြောင့်လည်းပဲဒီကျမ်းစာထဲမှာသူတို့ရဲ့အကြောင်းအရာတွေဖော်ပြထားတာဖြစ်တယ် 그래서 마땅히 기억하고 살아가야 될 것을 이제 앞으로 계속 배워볼 겁니다. ဆိုတဲ့အတွက်ကြောင့်ကျုံတို့မှန်ကန်စွာအောက်မေ့တတိယပြီးတော့မှအသက်ရှင်ရမယ့်အရာတွေကိုရှေ့ပတ်ဒီမှာလည်းဆက်ပြီးလေ့လာသွားမှာဖြစ်တယ် 기억할 걸 확실하게 기억하고 살아가야 되는 거예요. ဆိုတော့ကိုအောက်မေ့တတိယသင်တဲ့အရာအတိအကျချုပ်ကင်ပြီးတော့မှအသက်ရှင်ရမှာဖြစ် 그것이 တယ် 내 삶의 기준이 돼야 되는 겁니다. ပြီးတော့အဲ့ဒါကကိုအသက်ရှင်နေတဲ့ကိုဘဝရဲ့စံချိန်ဖြစ်ရမယ် 구원받은 그리스도인들은 세상의 바람이나 풍파에 어떤 환경에 좌지우지하는 사람들이 아닙니다. ဆိုတော့ပြီးတော့တစ်ချက်ကကတိချင်းရထားတဲ့သူဟာဆိုလို့ရှိရင်လောကကတိုက်လာတဲ့လေတွေဒီမုန်တိုင်းတွေအကြောင်းနဲ့တိုက်တဲ့အတိုင်းကိုကလိုက်ရင်းရိုင်တဲ့သူတွေမဟုတ်ပါဘူး 삶의 기준을 확실하게 주셨어요. ဆိုတော့ဘာကြောင့်လဲဆိုတော့အသက်ရှင်ရမယ့်စံချိန်ကိုအတိအကျပဲပေးထားပြီး 그런데 သွားပြီ 그것을 내 마음에 두어야 됩니다. ဒါပေမဲ့အဲ့ဒါတွေကိုကိုယ်စိတ်ထဲမှာထည့်ထားနိုင်ဖို့လိုတယ် 그래야 흔들리지 않을 수 있어요. အဲ့ဒါမှအဲ့လူကမရင်းရိုင်သွားဘူး 그래야 실족하지 않을 수 있습니다. အဲ့ဒါမှအဲ့လူကပျောက်ထွက်သွားတဲ့သူမဖြစ်မှာ 그래서 마땅히 기억해야 될 것을 확실하게 마음에 확실하게 기둥처럼 박아놓고 그것을 기준으로 해서 살아갈 때 우리가 오늘보다도 더 나은 내일, 이번 연도보다는 더 나은 내년에 좀 더 성숙한 그리스도의 삶의 모습으로 그렇게 하나님께 귀하게 쓰임받는 그런 형제 자매들로 서로에게 힘이 되고 용기가 되는 서로에게 즐거움이 되는 그런 우리 주님 안에서의 신앙생활이 되어질 수 있을 거라고 믿습니다. ဆိုတော့ကြောင့်ကျွန်တော်ကမှန်ကန်စွာပေါ့နော်ချုပ်ကင်ထားဖို့လိုအပ်တဲ့အရာဆိုတော့တိုင်ဖြစ်သတ်မှတ်ထားရမယ့်အရာပြီးတော့မိမိရဲ့စံချိန်ထားရမယ့်အရာပေါ့နော်အဲ့ဒီအရာတွေကိုအသေးချာချုပ်ကင်ထားဖို့လိုအပ်တယ်အဲ့ဒါမှသာလျှင်ဒီနှစ်ထဲနှစ်ဖြန်အားတာမှာဖြစ်ပြီးတော့မှပြီးတဲ့အခါမှာဒီနှစ်ထဲလာမယ့်နှစ်ကပို့ပြီးတော့မှရစ်ကျက်တယ်ပေါ့နော်ခရစ်ယာန်တယောက်ရဲ့အသက်တာဖြစ်လာမယ်ဆိုတော့အဲ့လိုမျိုးဖြစ်မှသာလျှင်ကျွန်တော်အပြန်လန်အောင်လည်းပဲပေါ့နော်ခွန်အားဖြစ်စေပြီးတော့မှဆိုတော့ကိုယ့်ရဲ့အသက်တာလည်းပဲအသေးချာပေါ့နော်ဖြစ်သွားမှာဖြစ်ပါတယ် 여러분 이런 책 제목이 있어요. ဆိုတော့ဒီကိုမောင်ကဒီလိုမျိုးစာအုပ်နာမည်ရှိရယ် 우리가 배워야 될 것을 이미 우리는 유치원 때 다 배웠다. ဆိုတော့ကျွန်တော်လိလာရမယ့်အကြောင်းအရာတွေကိုမူဂျိုမာတုန်းကအကုန်လိလာထားပြီးသွားပြီဆိုတဲ့စာအုပ်ဖြစ်ပါတယ် 책 제목이 그런 내용이었던 것 စာ 같아요. အုပ်ရဲ့နာမည်ပေါ့နော်ခေါင်းစဉ်ကအဲ့ခေါင်းစဉ်ဖြစ်တယ် 우리가 배워야 될 내용은 ဆိုတော့ကျွန်တော်လိလာဖို့လိုအပ်တဲ့အကြောင်းအရာတွေ 인생을 ကို 살아가는 데 있어서
ဆိုတော့ပြောချင်တာကလူဘွားကိုအသက်ရှင်ရှောက်လန်းတဲ့အခါ 가장 မှာ 핵심적이고 တကယ်အဓိကကြပြီးတော့ 가장 중요한 것들은 အရင်အရေးကြီးတဲ့အချက်တွေကို 이미 유치원 때 다 배웠다고 그러는 မူကြိုအရွယ်မှာကလေးကအကုန်လေ့လာပြီးသွားပြီလို့ပြောထားတယ် 그런데 그 배운 것을 기억하고 그것을 그대로 지키면서 살아가는 사람은 성공하는 거예요. အဲ့ဆိုအဲ့လေ့လာထားတဲ့အရာတွေကိုဆက်ပြီးတော့မှမှတ်လာတယ်ပြီးတော့အဲ့ဒီအတိုင်းအသက်ရှင်နေဆိုရင်အဲ့လူကအောင်မြင်တဲ့သူဖြစ်ပါတယ် 그런데 그것을 싸그리 잊어먹고 살아가는 사람은 인생이 복잡해지는 겁니다. ဆိုတော့ဒါပေမဲ့လည်းပဲအဲ့ဒီအရာတွေကလုံးဝပျောက်ရှာနေပြီးတော့မှအဲ့ဒီအရာတွေလုံးဝမရှိရတဲ့ပုံစံမျိုးနဲ့သွားနေရဆိုလို့ရှိရင်အဲ့လူကတော့လုံးဝအရှုံးသမားဖြစ်တယ် 힘들고 어려운 고난받는 삶을 살아갈 수밖에 자. 없습니다. ပင်မပြီးတော့မှဒုက္ခတွေ့တဲ့အရာတွေကိုအဲ့လူကရင်ဆိုင်ရမှာဖြစ်တယ် 유치원 때 뭘 배웁니까? ဒါဆိုရင်မူကြိုအရွယ်ဆိုတာကဘာတွေပဲလေ့လာရလဲ 뭘 가르쳤습니까? ဘာတွေပဲသင်ပေးကြလဲ 가장 기본적인 거예요. တကယ်အခြေခံကြတယ် 거짓말하지 말아라. မလိမ်နဲ့ 부지런해라. ဝရိယရှိ 착하게 살아라. ဆိုတော့ကြိုးစားစားအသက်ရှင် 어른들 보면 공경해라. ဆိုတော့လူကြီးတွေကိုဆိုရင်ယွတ်သေး 얼른 일어나서 인사해라 말이야. ဆိုတော့ဘောနော်ဥမာအပြင်လူကြီးလာတယ်ဆိုရင်အမြန်မတက်ရက်ပြီးတော့မှနှုတ်ဆက် 어른들 밥 먹기 전에 숟가락 들지 마라 이 말입니다. ဆိုတော့ပြီးတဲ့အခါမှာလူကြီးတွေမစားရသေးခင်မှာကိုကလုံးဝမကင်နဲ့ 그런 거 아니었습니까? အဲ့ဒါကြီးမဟုတ်လား 우리가 우리 자녀들에게 가르치고 있는 거 아닙니까? ဆိုတော့အခုကိုကလေးတွေကိုလည်းကိုဒါပဲပြန်တင်တာမဟုတ်လား 근데 나는 그것을 기억하고 실천합니까? ဒါပေမဲ့ကိုကြတော့အဲ့ဒါတွေကိုမှတ်ထားပြီးလက်တွေ့လုပ်လား 나는 못했으니까 ဆိုတော့ကိုကတော့မလုပ်ခဲ့လို့ 너라도 그렇게 해라? နေပဲဖြစ်ဖြစ်လုပ် 그러니까 교육이 안 되는 거예요. အဲ့ဆိုတော့တင်လို့ရမှာမဟုတ် 그 부모의 삶을 그 자식이 또 삽니다. ဘာကြောင့်လဲအိမ်မိဘရဲ့အသက်ရှင်မှုပုံစံအတိုင်းသားသမီးကလိုက်လာမှာပဲလေ 그 자식도 마찬가지 되는 거예요. ဆိုတော့အဲ့သားသမီးလည်းနောက်အဲ့တိုင်းပဲ 그래서 우리는 정말 기본적인 거 마땅히 알아야 될 것들 그것을 확실하게 기억하고 끝까지 그것을 지키고 그렇게 살아가는 그런 삶이 될 수 있도록 이 정말 구원받아서 우리가 다시 인생을 새롭게 살 수 있는 기회를 받았는데 우리가 꼭 이것을 기억하고 마음에 굳게 새기고 명심하고 그렇게 살아갔으면 좋겠습니다. ဆိုတဲ့အတွက်ကြောင့်တကယ်ကိုအခြေခံကြတဲ့အရာဖြစ်တယ်ဒါပေမဲ့လည်းပဲအဲ့ဒါကကိုယ့်အသက်တာမှာအမြဲစံချိန်နေရမှာပေါ့နော်ရှိပြီးတော့မှဟိုသွားနေတာမျိုးစားဖြစ်ဖို့လိုတယ်ပြီးတော့ကိုကတိချင်းရလာပြီဆိုလို့ရှိရင်ကိုကဘဝအသစ်ကိုပြန်ပြီးတော့မှစနိုင်တဲ့အခွင့်အရေးကိုပေါ့နော်ဖခင်ကပေးလိုက်တာဖြစ်တယ်အဲဆိုတော့အဲ့ဒီရဲ့စံချိန်တွေနဲ့ကိုကအသက်ရှင်ရှောက်လန်းသွားတဲ့အရာဖြစ်ဖို့ဖြစ်ပါတယ် 오늘은 즐거운 날입니다. ဆိုတော့ဒီနေ့ကတော့ပျော်စရာနေ့လေးဖြစ်ပါတယ် 그래서 여기까지 하도록 ဒီ 하겠습니다. လောက်ထိပဲဖြစ်ပါတယ် 네, 같이 기도하겠습니다. ဆုတောင်းရအောင် 아버지 하나님 감사합니다. ဖခင်ခင်သူပဲကျေးဇူးတင်ပါတယ် 그 크신 사랑과 은혜로 저희를 품어주시고 여기까지 인도해 주셨음을 진정 감사를 ဒီ 드립니다. မာတဲ့ချစ်ချင်းမြတ်တာကျူနာနဲ့ယခုချိန်ထိတိုင်အောင်ပို့ဆောင်ပေးခဲ့တဲ့အရာတွေအတွက်အထူးပဲကျေးဇူးတင်ပါတ 우리가 ယ် 마땅히 기억하고 알아야 될 것들을 마음판에 새기고 삶 가운데 실천하고 적용하고 살아갈 수 있도록 도와주시옵소서. ကျွန်တော်မှန်ကန်စွာတည်တင်တည်ထိုက်တဲ့အရာတွေကိုကျွန်တော်ရဲ့စိတ်နှလုံးသားထဲမှာအသေးချာမှတ်သားပြီးတော့မှအသက်ရှင်နိုင်ရတဲ့အခွင့်အရေးမဆပြီးတော့ 그래서 주님 안에서 주시는 행복을 누리며 살아가는 모든 인생이 될 수 있도록 축복해 주시옵소서. ထိုကဲ့သို့ဖြစ်ခြင်းအဖြစ်ကဲပဲဖတ်ပြချမ်းသာလာတဲ့ကောင်းကြီးများကိုခံစားတော်သူများဖြစ်နိုင်အောင်မဆတော် 참으로 신앙의 원리를 정확히 알고 이해하고 살아갈 수 있도록 도와주시옵소서. အမှန်တကယ်အသက်တာရဲ့ဒီအခြေခံသဘောတရားများကိုတေချာသိပြီးတော့မှအသက်ရှင်နိုင်ရတဲ့အခွင့်အရေးမဆတော်ပါ 아직도 하나님을 섬기는 것을 종교로 또는 신비주의처럼 그렇게 하나님 앞에 살아가는 사람이 없도록 도와주십시오. တို့ပြင်ဖတ်ပြားကိုကိုးကွယ်တဲ့အရာကိုလည်းပဲယခုချိန်ထိတိုင်အောင်ဘာသာရေးသမားတစ်ယောက်ခဲ့သို့အတွေးခေါ်ရဲမှာနှစ်မိုးနေတဲ့သူခဲ့သို့အသက်ရှင်နိုင်မျိုးမဖြစ်ရအောင်မဆပြီးတော့ 하나님을 우상을 섬기듯 그렇게 하나님을 섬기는 사람이 없도록 도와주십시오. ဖတ်ပြားကိုရုပ်ထုကိုးကွယ်သလိုမျိုးစားကိုးကွယ်တဲ့သူများမရှိရအောင်လည်းမဆပြီးတော့ 확실한 말씀을 가지고 그 말씀의 지식 이외에 믿음을 더해 주시길 원합니다. ကဲပဲတိကျတဲ့နှုတ်ဘတ်တော်ကိုချပေးပြီးတော့မှထိုနှုတ်ဘတ်တော်အတိုင်းလက်ရှောင်နိုင်မှုအတွက်လည်းယုံကြည်ခြင်းကိုချပေးတော့ပါ 그래서 확실하게 구별된 하나님의 빛의 자녀답게
세상을 살아서 하나님을 기쁘시게 하는 우리 모두가 되게 해 주옵소서. ထိုကဲ့သို့ဖြစ်ခြင်းအဖြစ်အတိအကျကွဲပြားပြီးတော့မှအလင်းကဲ့သို့သောအသက်တာများဖြစ်နိုင်အောင်မဆာတော်ပါ 나머지 우리의 모든 생에 전능하신 주님의 능력의 말씀께 성령께 부탁을 드립니다. ကျန်ရှိတဲ့ကျွန်တို့ရဲ့အသက်တာကိုလည်းပဲကသိန်းသောအရာများကိုတတ်နိုင်တဲ့ဖဖျားရဲ့လက်တော်ရဲ့တရှင်တော်ဝိညာဉ်လက်တော်ရဲ့အနံပါ 우리 တယ် 매일의 삶이 말씀을 앞세우고 말씀을 근거한 삶을 살아갈 수 있도록 그래서 헛되지 않게 도와주시기 원합니다. ထို့ပြင်ကျွန်တို့ရဲ့နေ့စဉ်သက်တာဆိုရင်နှုတ်ဘတ်တော်ကိုရှေ့တန်းတင်ပြီးတော့မှထိုကဲ့သို့နှုတ်ဘတ်တော်အဖြစ်ရှောက်လန်းခြင်းအဖြစ်အကျိုးမဖြစ်ရအောင်မဆာပြီးတော့ 그리고 ပါ 다음 한 주간 여러 지역에서 여러 곳에서 증거되는 이 복음을 방해하는 일들이 없도록 지켜주시옵소서. ထို့ပြင်လာမယ့်တစ်ပတ်တာနေရာအနှံ့မှာကျွန်တော်တင်တဲ့ပြုလုပ်မဲ့အရာတွေလည်းရှိတဲ့အတွက်ကြောင့်မလို့အနောက်ရှက်တာစီမရှိရအောင်မဆာပြီးတော့ပါ 오직 우리를 이 일에 귀하게 써주시고 하나님의 말씀만이 힘있게 증거되게 역사해 주옵소서. ကျွန်တော်ဤမူရာမှာအသုံးပြုပေးပြီးတော့မှတကယ်ပဲဖို့တန်စွာအသုံးပြုခြင်းခံရသောသူများဖြစ်နိုင်အောင်မဆာတော့ပါ 적극적으로 함께하고 참여하는 모든 형제자매에 의해 축복을 더해 주시옵소서. တကယ်ပဲမူရာခုစီတိုင်းမှာအင်တိုင်းအားတိုင်းနဲ့ပါဝင်လှုပ်ဆောင်တဲ့ညီကိုမောင်နှမအရောက်စီတိုင်းပေါ်မှာလည်းပဲကိုင်းညီသောကောင်းကြီးများကိုချပြီးတော့ 이 ပါ 시간 이후의 모든 일정 가운데도 은혜 가운데 인도해 주시기를 바라오며 예수님의 이름으로 기도합니다. ဤချိန်နောက်ပိုင်းအစီအစဉ်တစ်ခုစီတိုင်းမှာလည်းပဲဖတ်ပြဆက်လက်ပြီးတော့မှဂျေဇုရာအဖြစ်လမ်းပြပေးပါမိအကြောင်းသခင်ရှုနာမ၌ဆုတောင်းပါရဖာ